ဒီကနေ့ဗတ္တကဘာကနေနောက်ဆုတ်ပြန်ပြီးရေတွက်လိုက်လို့ရှင်ကဘာတသိန်းအဲ့ဒီကဘာတသိန်းမှာဘဒုမုဒ္ဒရာဆိုတဲ့မြတ်စွာဘုရားပွင့်တော်မူခဲ့တယ်ဘဒုမုဒ္ဒရာမြတ်စွာဘုရားလက်ထက်မှာလူဘဝဖြစ်ရတော့လည်းပဲဒီဓမ္မဒိဏအမျိုးသမီးအလောင်းလျာလေးဟာသူတစ်ပါးရဲ့ကိစ္စဝိစ္စတွေကိုဆောင်ရွက်လုပ်ကင်ပေးရတဲ့အလုသမားဘဝဖြစ်ရတယ်ပစ္စည်းဥစ္စာမရှိသည့်အတွက်ကြောင့်အိတ်တအိမ်မှာအလုကိစ္စများကိုလုပ်ကင်ပြီးတော့နေရတယ်သို့တော်လည်းပဲသူ့မှာဉာဏ်ပညာထက်မြက်ခြင်းဆိုတဲ့အရည်အသွေးနဲ့ကိုယ်ချင်းတရားကောင်းမွန်ခြင်းဆိုတဲ့အရည်အသွေးနှစ်ခုသူ့မှာရှိတာတွေ့ရတယ်တထေးအိမ်တအိမ်မှာအလုပ်လုပ်ရင်ထိုခေတ်ထိုကာလတုန်းကရေချိုးဖို့တို့သုံးဖို့တို့ဆိုတာမြစ်ကူသွားပြီးတော့ရေခတ်ကြရတယ်ဒီနေ့တော့သူမြစ်ကိုရေကဆင်းရဲနဲ့ဘဒုမုဒ္ဒရာမြတ်စွာဘုရားရဲ့လက်ဝဲတော်ရဲ့အက္ခသာဝကရှင်သူဇာတာတဲ့အဲ့ဒီမထေနဲ့လမ်းမှာပက်ပင်းမှာကြုံတွေ့ရင်ရေကသွားရင်စားဖို့ဆိုပြီးတော့ယူလာတဲ့မုတ်ကောင်းတော့ကောင်းမဲ့မုတ်တော့မဟုတ်ပါဘူးခုခေတ်အိန္ဒိယနိုင်ငံမှာဆိုဘရိုတီဆိုတဲ့မုတ်ဂျုံကိုပြပြီးတော့กินထားတဲ့မုတ်မျိုးအဲ့ဒီမုတ်ကတစ်ခါတရံသူတို့ခပိုက်ထဲမှာတို့အဝတ်ထဲမှာညှက်ပြီးတော့ယူလာလမ်းမှာအစာပြေစားဖို့ဆိုယူလာတဲ့မုတ်လေးသရတရားပေါက်ပြီးတော့အဲ့ဒီမထေမြတ်ဆွမ်းကံဝင်လာတာတယုတသိလက်စုံမှုပြီးတော့သူ့မုတ်ကလေးကိုလှူလိုက်တယ်လှူလိုက်တဲ့အခါကျတော့မထေမြတ်ကလည်းဒီမျိုးသမီးလေးကိုချီးမြှောက်တဲ့အနေအားဖြင့်မကတ်ခံတဲ့နေရာမှာပဲတင့်တော်တဲ့နေရာလေးထိုင်ပြီးတော့အဲ့ဒီမုတ်ကိုဖုံးပြီးသုံးဆောင်ဝမ်းသာလိုက်တာသူလှူတဲ့မုတ်လေးကိုဖုံးပေးတယ်ဆိုပြီးတော့ဝမ်းသာရုံနဲ့မကဘူးဒီမုတ်ကလေးတစ်ချက်နဲ့တော့ဒီမထေမြတ်ဝမှာမဟုတ်ဘူးဆိုပြီးတော့အိမ်ကိုပင့်လာခဲ့အိမ်ရောက်တဲ့အခါကျတော့သူ့ရဲ့အလုရှင်အိမ်ပိုင်တထေးကြီးကလည်းသရတရားကောင်းသူဖြစ်တော့ဒီမျိုးသမီးတွေပင့်လာတဲ့သူဇာတမထေကိုအိမ်မှာဆွမ်းခဲဝဲဘောဇဉ်ချိုးချင်းရတာဖြားဖြားလေးဆက်ကလှူဒန်းလို့အဲ့ဒီဓမ္မဒေနာလောင်းအမျိုးသမီးလေးကိုကျေးဇူးတင်တဲ့အနေနဲ့အစိကံအဆင့်ကနေပြီးတော့ချွေးမအဆင့်ပေးထားတယ်တဲ့ချွေးမအဆင့်ဆိုတော့သူကအလွန်အဆင့်မြင့်သွားပြီပေါ့အဲ့ဒီချွေးမအဆင့်ပေးလိုက်တဲ့အခါကျတော့စတဲ့တဘိုးတိုးပြီးတော့ကုသိုလ်ကောင်းမှုတွေလုပ်ငကိုယ်တည်းကအသိဉာဏ်ထက်မြက်သူကိုချင်းတရားကောင်းသူဖြစ်တော့မြတ်စွာဘုရားအကြောင်းတော်သွားလို့တရားဓမ္မနာဒီနေ့တော့မြတ်စွာဘုရားကတရားဟောပြောတဲ့နေရာမှာထူးချွန်ထက်မြက်တဲ့အမျိုးသမီးဘိက္ခုနီတူဦးကိုဧတရေဘွယ်သူဖြင့်ချီးကျူးမြောက်စားနေတာပိဋကတ်ထဲမှာတွေ့ရတော့အမတန်မှအားကြတယ်အားကြလို့ဘုရားမှုရှိတဲ့တန်ဃာတော်တွေကိုပင့်ပြီးအလှကြီးတန်းကြီးလုပ်ပြီးတော့အဲ့ဒီဘိက္ခုနီမမျိုးဖြစ်ပါရစေလို့ဆုတောင်းတယ်ဒါကိုလိုချင်တဲ့ဆုတစ်ခုကတော့တောင်းတဲ့တယ်လို့ဒီလိုဆိုတယ်နော်ဆုတောင်းမှုမရှိဘူးဥပမာပဲဣဒံမေပုံညာနိဗ္ဗာနတပစ္စယောဟောတုဆိုတော့နိဗ္ဗာန်ကိုပဲဆုတောင်းတာတော့နိဗ္ဗာန်ရမှာတော့သိချတယ်ဘယ်ဘဝနဲ့ရမယ်ဆိုမသိချဘူး
ဆူတောင်းတော့မယ်ဆိုလို့ရှိရင်တော့လိုအပ်တဲ့အရေးချင်းတွေကတော့တတ္တာရှိဖို့လိုတယ်သီလရှိဖို့လိုတယ်သုတဆိုတာရှိဖို့လိုတယ်စာခဆိုတဲ့ဆွမ်းလွတ်မှုရှိဖို့လိုတယ်ပညာဆိုတဲ့အသိရှိဖို့လိုတယ်အဲ့ဒီတရား၅ပါးပြည့်စုံပြီဆိုလို့ရှိရင်ဘဝတစ်ခုဌာနတစ်ခုဆူတောင်းတဲ့နယ်လို့ထေရဆရာကြီးကဆိုထားတယ်အကယ်၍ဆူမတောင်းဘူးဆိုရင်ဘဝတို့ဂတိတို့မမြဲဘူးတဲ့ဖြစ်ချင်တဲ့ဘဝဖြစ်မှာပဲသို့တော့ကောင်းတဲ့ဘဝတော့ကုသိုလ်ကြောင့်ဖြစ်မှာတော့သိကြတယ်ပေါ့အဲကြောင့်ဥဒိချက်ကလေးတစ်ခုနဲ့ဆူတောင်းတဲ့နယ်ပေါ့နိဗ္ဗာန်ဆိုတာကတော့ရေပုံရအဖြစ်ဆူတောင်းတဲ့ဟာတစ်ခုဘယ်ဘဝနဲ့နိဗ္ဗာန်ရမှာမသိဘူးလေလူဘဝနဲ့ရမှာလားနတ်ပြည်မှာရောက်ပြီးရမှာလားပြမပြည်ရောက်ပြီးရမှာလားဆိုတာမသိကြဘူးပေါ့ရတော့ရမှာပဲသို့သောကိုလိုချင်တဲ့ဘဝလေးတစ်ခုကနေပြီးတော့ယက်တည်ပြီးနိဗ္ဗာန်ကိုသွားမယ်ခုနပြောတဲ့အည်အသွေးတွေရှိပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်ရဲ့ဆူတောင်းမှုကပြည့်တယ်လို့ဒီလိုဆိုတာအဲ့တော့သူကထူးခြားတဲ့ဆုလေးပါတောင်းလို့ဆိုဟောဒီဘိက္ခုနီမလို့နောင်ဖရာတဆူမှာဓမ္မဂတိကရဣတရက်ရပြီးတော့ကျွတ်တန်းဝင်ရပါလို့ဆိုဒီဆုတောင်းတာဆိုတော့သူလူဘဝနဲ့ကျွတ်တန်းဝင်နေတဲ့ဆုပဲဒီဆုကတော့နော်တာမန်နိဗ္ဗာန်ရဲ့လို့ဒီလိုတောင်းတာမဟုတ်ဘူးအဲ့လိုတောင်းလိုက်သည့်အတွက်ကြောင့်ပွင့်ပွင့်လင်းလင်းဆုတောင်းတာပေါ့ဘုန်းကြီးတို့စကိုင်းမှာတခါကြီးတယောက်တွေ့ဘူးတဲ့ကုသကောင်းမှုတတ်တတ်ရရလုပ်တယ်ထက်ထက်တန်တန်လုပ်တယ်လုပ်ပြီးလို့ရှိရင် तू ကဘာဆုတောင်းလို့ဆိုရင်သဗ္ဗညုဖေယဖြစ်ရပါလို့ဤလို့ပဲဆုတောင်းတယ် तू အမြဲတမ်းအဲ့လိုတခါကြီးတွေရှိတယ်တချို့ကလည်းဆုကိုပြောင်းမတောင်းရတဲ့လူလည်းရှိသေးတယ်ပေါ့ကိုယ့်ရဲ့ဥတီချက်တစ်ခုလေးကတော့ရှိထားတဲ့နဲ့ပေါ့ဒီမျိုးသမီးတွေကဒီလိုဆုတောင်းလိုက်တဲ့အခါကျတော့ဘုရားဗုဒ္ဓရာမြတ်စွာဘုရားကအနာဂတံသလို့ခေါ်တဲ့ဝေးလံတဲ့အနာဂတ်တစ်ခုကိုမှတ်မြော်ပြီးတော့မြင်နိုင်တဲ့အဘိညာဉ်ဉာဏ်နဲ့ချိလိုက်တဲ့အခါကျတော့ဒီကနေ့လုပ်တဲ့ကုသိုလ်ရဲ့အရှိန်အဝါဒီကနေ့လုပ်တဲ့စေတနာစွမ်းအားတွေစုပန်မှုတွေဟာဘယ်အထိအောက်ရောက်သွားနိုင်တယ်လဲဆိုတာကိုကြည့်လိုက်တဲ့အခါကျတော့ဂေါရမမြတ်စွာဘုရားရဲ့လက်ထက်မှာသူ့ဆန္ဒတွေပြည့်လိမ့်မယ်ဆိုတာကိုမြင်ဒါလည်းလောကနေအဖြစ်ယုတ်တိရှာပြီးတော့ကြည့်မယ်ဆိုလို့ရှိရင်မရောက်သေးတဲ့ဟာကိုကြိုတင်ပြောလို့ရလားလို့ဆိုရတာရှိတာပေါ့ဥပမာထင်ရှားတာပြောမယ်ဆိုလို့ရှိရင်ဒုံးမြန်တစ်စင်းလွတ်တော့မယ်ဆိုလို့ရှိရင်ဘယ်နှမိုင်ဘယ်နှကီလိုမီတာရောက်မယ်ဆိုတာမလွတ်ခင်ကတွက်ချက်လို့မရဘူးလားရတယ်သူ့ရဲ့အရှိန်ကိုကြည့်ပြီးတွက်ချက်တာပဲဒါလည်းနော်ဒီဒုံးမြန်တစ်စင်းပြုတ်လွတ်လိုက်တာဘယ်နေရာကိုရောက်မယ်ဘယ်ပြစ်မှတ်ကိုထိမှန်မယ်ဆိုတာကျွတ်တင်ပြီးခံမှန်းပြောထားတဲ့အတိုင်းထိမှန်သွားတာတွေရောမရှိဘူးလားအဲ့ဒါလို့ဒီအမျိုးသမီးရဲ့စိတ်ဆန္ဒတွေဆုတောင်းမှုတွေသူ့ရဲ့စွမ်းအားကိုကြည့်လိုက်တဲ့အခါမြတ်စွာဘုရားဘယ်အချိန်မှသူစွမ်းအားပြည့်မလဲလို့ကျွတ်တင်ပြီးခံမှန်းလို့ပြောဆိုလို့ရတယ်ပေါ့နော်အဲ့ဒါကိုပဲဗျာဒိတ်ပေးတယ်လို့ခေါ်တာဂေါရမမြတ်စွာဘုရားပွင့်လာတဲ့အခါမှာဓမ္မထိန်နာဆိုတဲ့နာမည်နဲ့တရားသူတရားမြတ်ရပြီးတော့ဓမ္မဂတိကရာမှာဣတရက်ဘွယ်တို့ချင်းချီးကျူးခံရလိမ့်မယ်လို့မြတ်စွာဘုရားဖွင့်ဟပြီးတော့ဗျာဒိတ်ပေးလိုက်တာသိဝန္တာတယ်အဲ့ဒီချက်ကုသိုလ်ကောင်းမှုတွေစတဲ့တဘူတိုးပြီးတော့တစ်သလုံးလှုပ်တာသူတို့ခေတ်ကအသက်ကလည်းရှည်တော့လူတွေရဲ့သက်တမ်းကအနှစ်2000ဆိုတော့နှစ်1000ကာလရှည်ကြာလောက်အောင်ကုသိုလ်ကောင်းမှုတွေများစွာစီးပူးသွားတယ်တည်တဲ့အခါကျတော့တာဝရိန္ဒနတ်ပြည်ရောက်တယ်အဲ့ဒါလို့ဈာတဲ့ကဘဝခရီးတွေကိုတော့ဖော်မပြတော့ဘူးဒါသူ့ရဲ့ဘဝပါရမီဘဝစတင်တာတော့ဘုရုမုဒ္ဒရာမြတ်စွာဘုရားလက်ထက်ကစလိုက်တာကသဗ္ဗဘုရားလက်ထက်မှာလူဘဝမှာသူတစ်ခါပြန်ပြီးတော့ပေါ်လာတယ်ကာတိတိုင်းဗာရဏသီပြည်မှာ
ကိကိဆိုတဲ့ဘုရင်ကြီးအဲ့ဒီဘုရင်ကြီးမှာသမီးတော်9ပါးဆိုတာရှိတယ်အမတန်ထူးခြားတဲ့သမီးတော်တွေအဲ့ဒီသမီးတော်9ဖော်ထဲမှာသူဟာတယောက်အနေနဲ့ပါဝင်တယ်သူ့နာမည်ကအဲ့ဒီတုန်းကသူဓမ္မာတဲ့သူဓမ္မာဆိုတဲ့နာမည်နဲ့အဲ့ဒီကိကိမင်းကြီးရဲ့သမီးတော်ထဲမှာပါတယ်ဟိုကိကိမင်းကြီးရဲ့သမီးတော်တွေကလည်းစိတ်ထားညီကြလို့သူတို့ဖခင်ကြီးတော်ကြီးကိုသာသနာပေါင်းဝင်ပြီးတော့မြတ်သောအကျင့်ကျင့်ဖို့ဆိုပြီးတော့ဘိက္ခုနီမှာလှုပ်ဖို့ခွင့်ပန်တော်လဲခမည်းတော်မင်းကြီးကခွင့်မပြုဘူးခွင့်မပြုသည့်အတွက်ကြောင့်သူတို့တသက်တာကာလအိမ်တော်မပြုကြပဲနဲ့အပြုစဉ်ဘဝနဲ့ပဲဗျမစရိယသိက္ခာပုဒ်ကိုစောင့်တည်ပြီးတရားဓမ္မကျင့်တရားနဲ့ပဲပျော်ပြီးတော့နေကြတာနှစ်2000တန်းဆိုတော့2000ကြာတာပေါ့သူကွာအဲ့ဒါလို့တရားဓမ္မတွေကျင့်ကြံကြိုးကုပ်အားထုတ်လိုက်ကြတာနောက်ဆုံးဂေါရမဘုရားရဲ့လက်ထက်ရောက်လာတဲ့အခါကျတော့ရသကြုပြေမှာသူလူဘဝပြန်ရလာပြန်ရသကြုပြေရောက်လာတဲ့အခါကျတော့သူ့အဆင့်တန်းကအင်မတန်ချမ်းသာကြွယ်ဝတဲ့တထေးတူရဲ့သမီးလာဖြစ်တယ်ပေါ့တထေးသမီးလာဖြစ်အဲ့ဒီတထေးသမီးလေးကငယ်ငယ်ရွယ်ရွယ်နဲ့ပဲအိမ်တော်ရသားကြတယ်သူကဲ့သို့ဥစ္စာပစ္စည်းချမ်းသာကြွယ်ဝတဲ့ဝိတာခဆိုတဲ့အမျိုးသားတယောက်နဲ့အိမ်တော်ကြတယ်ပေါ့အဲ့တော့ဗုဒ္ဓစာပေမှာဝိတာခဆိုတဲ့နာမည်ကကျောင်းမကြီးဝိတာခါတော့လူတိုင်းသိကြတာပေါ့နော်ဒါကအမျိုးသားတထေသားဝိတာခလို့ခေါ်တယ်ကျောင်းမကြီးဝိတာခါကြတော့ဝိတာခလို့ခေါ်တယ်ပေါ့အဲ့တော့ဝိတာခဆိုတဲ့တထေသားတူနဲ့အိမ်တော်ရသားကြချမ်းချမ်းသာသာပဲသူဘဝခရီးကိုရှောက်ရတယ်အဲ့ဒီဝိတာခဆိုတဲ့အမျိုးသားကလည်းဘုရားတရားကိုအလွန်ကြည်ညိုတော့ဘုရားတရားတွေနာရင်နဲ့သူကသောတပန်အဆင့်ကနေပြီးနောက်ဆုံးအနာဂံဖြစ်သွားတယ်လူဘဝမှာနေရင်ထိုင်ရင်စီးပွားရှာရင်ကျောင်းတော်ကိုနေ့စဉ်သွားတရားနာရင်ကနေပြီးတော့အနာဂံဖြစ်သွားတယ်အေးအနာဂံဖြစ်လာတဲ့နေ့မှာကျောင်းတော်ကပြန်လာခါတိုင်းနေ့တွေနဲ့မတူဘူးခါတိုင်းသောတာပန်တို့သကရာဂံတို့ဘဝတုန်းကတော့ကျောင်းကပြန်လာတဲ့ဆိုရေရေမောမောနဲ့နော်ပျော်ပျော်ပါပါကြီးအဲ့ဒီပြန်လာတာအိမ်ရောက်တဲ့အခါကျတော့အိမ်ဘဝကနေပြီးတော့ဓမ္မဒိဏကစီးကြိုပြီးတော့လက်ကမ်းတယ်သူ့လက်ကိုဆွဲပြီးတော့အိမ်မော်တက်တာဒါလုံနေကြလို့ဖြစ်နေတယ်ပေါ့အနာဂတ်ဖြစ်လာတဲ့နေ့ကျတော့လာကြတဲ့ကစက္ခုံတွေချလာအိန္ဒြေရရဘယ်မှသိမကြည့်တော့မျက်နာကလည်းခတ်တီတီနဲ့လာတာဓမ္မဒိဏကခါတိုင်းလိုပဲအိမ်ဥကနေစီးကြိုပြီးတော့လက်ကမ်းတော်လဲလက်မဆွဲတော့ဘူးတဲ့အဲ့ဒီနေ့မှာမျက်နာကလည်းတီတီတန်းတန်းနဲ့လက်မဆွဲပဲနဲ့အိမ်မော်တက်ဓမ္မဒိဏရဲ့စိတ်ထဲမှာတော့စိတ်ထဲမှာမကောင်းဘူးပေါ့ခါတိုင်းနဲ့မတူဘူးအမူအရာပြောင်းနေတယ်သို့တော့သူကြည့်လိုက်ရင်လည်းစိတ်ဆိုးတဲ့သဏ္ဍာန်တော့မရှိဘူးဆိုတာသူကဲခတ်လို့ရတယ်ပေါ့မမေးဘူးနောက်တည့်ထမင်းစားတဲ့အချိန်ထိအောင်ထမင်းစားတဲ့အခါကျတော့ခါတိုင်းဆိုလို့ရှိရင်ဖွဲဖွဲရရစကားစမြည်တွေပြောလို့ထမင်းစားရင်းနဲ့ဘယ်ဟင်းကကောင်းတယ်ဘယ်ဟာမကောင်းဘူးနဲ့စသဖြင့်ကောင်းလို့ရရလေးတွေအရသာရှိတယ်မရှိတာတွေပြောပြီးတော့စားလေးရှိတယ်အဲ့ဒီနေ့ကျတော့ဘုန်းကြီးတစ်ပါးဆုံးဖုံးပေးနေတယ်လို့ဘာမှမပြောတော့ငြိမ်ကြွေးတာနဲ့ပဲစားဘာမှမပြောမပြောရင်လည်းမဟုတ်ဘူးစားတော့ပြီးတာနဲ့တပြိုင်နက်လက်ဆေးပြီးတော့ထသွားတယ်အဲ့ဒီမှာလဲဓမ္မဒိဏအကဲခတ်စိတ်မကောင်းဖြစ်တယ်စကားစမြည်အေးအေးသာသာပြောတဲ့အခါကျတော့
ဓမ္မဒိဋ္ဌာနဲ့နှစ်ယောက်တည်းအေးသက်သက်သာထိုင်ရင်စကားပြောတဲ့အခါကျဘာပြောတော့ဆိုရင်ဒီကနေ့ကစပြီးတော့အိတ်စီးပွားရေးတွေငါမစီမံတော့ဘူးမဲမယ်စီမံတော့ရှိသမျှငွေကြေးဥစ္စာဓနတွေကိုလည်းမင်းကိုအကုန်လွှဲတယ်ဆိုတဲ့စကားပြောလာတယ်ပေါ့အနာဂံပုဂ္ဂိုလ်များကကာမအာယုန်တွေနဲ့ပတ်သက်လာလို့ရှိရင်သူတို့မှခံစားလို့တဲ့စိတ်လုံးဝမရှိတော့ဘူးအဲ့ဒီစကားပြောလာတော့ဓမ္မဒိဋ္ဌာကသူကအကဲခတ်တယ်ငါပေါ်စိတ်ဆိုးတာတို့မကျေနပ်တာတို့မရှိတာတော့သိကြတယ်ပေါ့လူတယောက်ဟာမကျေနပ်ဘူးစိတ်ဆိုးတယ်ဆိုရင်သူ့ပစ္စည်းတွေလွှဲမှာမဟုတ်ဘူးသူများပေးပြချင်းပေးပြမှာသူ့တော့ပေးမှာမဟုတ်ဘူးပေါ့နော်အခုတော့ပစ္စည်းဥစ္စာတွေကိုလွှဲတာထောက်တော့ငါပေါ်မကျေမနပ်ဖြစ်တာမဟုတ်ဘူးဘာဖြစ်လို့များဒီလိုလွှဲတယ်လဲသူကတော့ဘာလို့မှလဲဆိုတာကိုမေးမြန်းတဲ့အခါကျတော့ငါကတော့မင်းကြွေးသမျှနဲ့ပဲအေးဆေးဆေးနေတော့မယ်အလုပ်ကိစ္စတွေအိမ်တော်မှုကိစ္စတွေငါတခုမှမလုပ်တော့ဘူးဘာဖြစ်လို့တုံးလို့ဆိုတော့ဒီကနေ့မြတ်စွာဘုရားရဲ့တရားကိုနာရတဲ့အခါကျသူ့တဏ္ဍာမှာကာမရာဂနဲ့ဗျာပါဒလို့ဆိုတဲ့ကာမဂုဏ်အာယုံခံစားလို့တဲ့တဏှာဆန္ဒအလိုမကျလို့စိတ်ထဲမှာမကြေမနပ်ဖြစ်တဲ့ဒေါသဆိုတာသူ့တဏ္ဍာမှာလုံးဝမရှိတော့ဘူးတဲ့အဲ့ဒီနှစ်ခုပြောက်သွားတယ်အဲ့ဒါလို့ပွင့်ပွင့်လင်းလင်းပြောဆိုလိုက်တဲ့အခါကျတော့ဓမ္မဒိဋ္ဌာကလည်းစဉ်းစားတယ်နေပါဦးအခုလိုအမတန်ချမ်းသာကြွယ်ဝတဲ့ပစ္စည်းဥစ္စာတွေကိုစွန့်နိုင်လောက်အောင်စွန့်ရည်တတ္တိရှိတယ်ဆိုတဲ့တရားမျိုးသူတို့ရောသိခွင့်မရဘူးလားကျမတို့ရောသိခွင့်မရဘူးလားဆိုတော့သူကပြောတယ်ဟာအကုန်လုံးသိခွင့်ရပါတယ်တရားဆိုတာအမျိုးသားအမျိုးသမီးကြာမမရွေဘယ်သူပဲဖြစ်ဖြစ်တရားရဲ့အရသာခံစားသိရှိနိုင်ပါတယ်ဒီလိုဆိုရင်ကောင်းပြီတဲ့သူကလည်းအပြတ်ပဲနော်ရှင်အနှင်းတဲ့ပစ္စည်းတွေအိမ်တော်ရေးကိစ္စတွေကျမတောင်းမယူဘူးဘိက္ခုနီဘုရားပြောင်းတော့မယ်ပေါ့ဘိက္ခုနီဝတ်မယ်ဘုရားလည်းဝမ်းမြောက်ဝမ်းသာခွင့်ပြုလိုက်တယ်သူကလည်းဗိမိတာရမင်းကြီးနဲ့အလွန်ရင်းနှီးတယ်ရင်းနှီးတော့ဗိမိတာရမင်းကြီးကအကုန်လုံးစီမံပေးတယ်စီမံပေးတော့ဘုရားကျောင်းတော်သွားပြီးတော့ဘိက္ခုနီဝတ်တယ်သူတို့ကတထေးတွေမြို့ရဲ့မျက်နှာဖုံးလို့ပြောမှာပေါ့ခုခေတ်လို့ဆိုရာဇဂိုပြေကမျက်နှာဖုံးတထေးကတော့တမျိုးလုံးဟာအုပ်အော်တောင်းလဲအမတန်ချမ်းသာအသက်လည်းငယ်ငယ်ရှိသေးတယ်ပစ္စည်းဥစ္စာတွေအကုန်စုပြီးတော့ခုခေတ်လို့ဆိုရင်သီလရှင်ဝတ်သွားတယ်ပေါ့နော်ဘေကုတိမှာဝတ်သွားတယ်ဆိုတော့တအုပ်လုံးတမျိုးလုံးဟာအုံကျက်ကျက်ထူးဆန်းတဲ့သတင်းတစ်ခုအနေနဲ့ပြောနေကြပတ်စံချမ်းသာတဲ့ပုဂ္ဂိုလ်ဆိုတော့လေလာတွေ့တဲ့ပုဂ္ဂိုလ်တွေကအများကြီးလေမိတ်ဆွေတွေဘေကုဏီဝတ်သွားတဲ့အခါလေဘေကုဏီမှာကြောင်းလာပြီးတော့တွေ့ကြတာမေးကြမြန်းကြလာပြီးတော့လှူကြတန်းကြနဲ့ဆိုငါဒီမှာနေလို့တော့မဖြစ်ဘူးဆိုပြီးတော့ဘယ်သူမှမသိတဲ့တောတနေရာတောချောင်းတနေရာသို့မဟုတ်တောရွာကကျောင်းအဲ့ဒါလိုကျောင်းဘက်ကိုထွက်သွားလိုက်တာထွက်သွားပြီးတော့အဲ့ဒီမှာတရားအထုတ်တယ်ကျိုးကျိုးဆဆနဲ့တရားအထုတ်လိုက်တာတလပြည့်တဲ့အခါကျတော့ရသကျုပ်ပြည်ပြန်ရောက်လာတယ်သူပြန်ရောက်လာတယ်ဆိုတဲ့သတင်းကိုဝိတာခသူ့ရဲ့ခင်မောဟောင်းအနာဂံဥပဒကရဲ့ကြားတော့သူစိတ်ထဲမှာတမျိုးဖြစ်သွားတယ်နေစမ်းမအောင်တရားအထုတ်မယ်ဆိုပြီးတော့ခုခေတ်လို့ဆိုရင်ရိတ်တာသွားတယ်ပေါ့နော်ရိတ်တာဝင်တာတလပဲရှိသေးတယ်ပေါ့တရားအထုတ်မယ်ဆိုပြီးတော့သွားတာအခုတလပဲရှိသေးတယ်ပြန်ရောက်လာပြင်းပြီးတော့လူများပြန်ထွက်ချင်လို့လားဘာလို့များပြန်လာတာပါလဲလို့သိချင်လာတယ်ဒါလည်းသဘာဝပဲနော်သို့တော်လည်းပဲသွားပြီးတော့ခုခေတ်လူတွေဆိုရင်ဘယ်လိုမေးဘာလို့ပြန်လာတာတော့ဟုတ်လားတရားအထုတ်နေတာဟုတ်ကဲ့တန်းနဲ့ဘာလို့ပြန်လာတာပြင်းလို့လားလူထွက်ချင်ပလားနဲ့မေးကောင်းမေးလိုက်မယ်ဝိသခာတကကြီးကအဲ့ဒါလို့မမေးဘူးသိရင်ကျေးတယ်သူက
မတော်ဘူးအဲ့ဒီမေကွန်မျိုးသွားမေးတာသူ့စော်ကားရရောက်တယ်ပေါ့အဲ့လိုမေးရင်စော်ကားရရောက်တာပဲဟုတ်တယ်လေပြင်းသလားလို့ဆိုလို့ရှိရင်ဒါလူပြင်းဆိုတဲ့အဓိပ္ပာယ်မျိုးကဲ့ရတာတပိုင်းပါနေသေးတယ်ဟုတ်ကဲ့လားလူထွက်ချင်လို့လားဆိုလဲသူ့ကိုထင်သေးတဲ့သဘောပါနေတယ်လေအဲ့ဒါကြောင့်မို့လို့အဲ့ဒီမေကွန်မျိုးကိုရှောင်တယ်သူကမမေးဘူးသွားပြီးတော့တွေ့တယ်တယုတတိတလေးတစားဓမ္မဒိဏထေရီမောက်သွားတွေ့တယ်တွေ့ပြီးတော့သူအခက်အခက်ကြည့်တဲ့အခါကျတော့အင်ပြင်းတဲ့ပုံစံတော့မရှိဘူးတရားသူတရားမြတ်ရလာပုံရတယ်ပေါ့သို့တော်လည်းသူမေးခွန်းနေမေးမယ်မေးခွန်းနေမေးလိုက်တာဘယ်လောက်မေးတော့ဆိုရင်မေးခွန်းပေါင်း90ကျော်တယ်သူမေးတာအဲ့ဒီသူမေးတဲ့မေးခွန်းတွေကိုစာပေကျမ်းဂန်မှာမှတ်တမ်းတင်ထားတယ်သုလဝေထံလသုတ်ခေါ်တယ်မေးခွန်းမေးလို့အဖြေရလာလို့ရှိရင်ဂျေနတ်လို့ဆက်ပြီးတော့မေးလိုက်တာမေးခွန်းပေါင်း52ခုသူမေးတာအဲ့ဒီ52ခုကိုဒီကနေ့အချင်းချုပ်ကလေးပြောအောင်ဒီဓမ္မမေးခွန်းတွေကသူ့ရဲ့ဓမ္မအည်အသွေးတွေအဆင့်တွေကိုသိချင်လို့မေးတဲ့မေးခွန်းတဲ့ခုနလိုလူထွက်ချင်လို့လားပြင်းလို့ပြန်လာတာလားဆိုမေးခွန်းကအမတန်မှမယင်ကျေးရာရောက်သည့်အတွက်ကြောင့်အဲ့ဒီမေးခွန်းနဲ့မမေးဘူးသူအသိဉာဏ်ဟာဘယ်လောက်ထိအောင်ဓမ္မအသိဉာဏ်ဘယ်လောက်ရှိပြီးတော့သာသနာတော်မှာဘယ်လောက်ပျော်မွေ့နေပြီလဲဆိုတာကိုသိချင်လို့တစ်ဖက်နဲ့လှည့်ပြီးတော့မေးတာတဲ့နော်အဲ့ဒီမှာပထမဆုံးသူမေးတာကသောတပန်ပုဂ္ဂိုလ်တွေဖြေရမယ့်မေးခွန်းမျိုးကိုမေးတာသောတပန်ဖြစ်ပြီလားမဖြစ်သေးဘူးလားစမ်းကြည့်တဲ့သဘောပေါ့နော်ပထမဆုံးမေးလိုက်တယ်အရှင်မမြတ်စွာဘုရားကသက်ကာယနဲ့သုံးနှုံးပြီးဟောကြားထားတာတွေရှိတယ်တဲ့ဘာကိုသက်ကာယခေါ်တာလဲဒီမေခွန်းလေးကိုမေးတယ်ပထမဆုံးအဲ့ဒီမှာဓမ္မဒိဏထေရီမကလည်းမဆိုင်မတွပဲဥဒကဝိသခာသက်ကာယဆိုတာတဏှာဒိဋ္ဌိတွေရဲ့ဆွဲလန်းရာတဏှာအမြင်နဲ့ချင်းကပ်တဲ့ဒိဋ္ဌိအမြင်နဲ့ချင်းကပ်ပြီးတော့ဆွဲလန်းတဲ့ခန္ဓာ၅ပါးကိုသက်ကာယခေါ်တာပါတဲ့ဒါသူအဖြစ်တွေနော်အဲ့တော့တရားတော်ပရိသတ်တွေလည်းဒါမှတ်ထားဖို့ပေါ့သက်ကာယဆိုတာတခြားကိုခေါ်တာမဟုတ်ဘူးတဏှာရဲ့အာယုန်ဒိဋ္ဌိရဲ့အာယုန်ဆွဲလန်းရာဖြစ်တဲ့ခန္ဓာ၅ပါးတဲ့ရူပခန္ဓာရူပပါဒနဲ့ခန္ဓာဝေဒနုပါဒနဲ့ခန္ဓာသင်္ညုပါဒနဲ့ခန္ဓာသင်္ခါရုပါဒနဲ့ခန္ဓာဝိညာဏုပါဒနဲ့ခန္ဓာလို့ခေါ်တယ်တဏှာရဲ့အာယုန်ဒိဋ္ဌိရဲ့အာယုန်ဖြစ်တဲ့ခန္ဓာ၅ပါးအဲ့ဒီခန္ဓာ၅ပါးကိုသက်ကာယလို့ခေါ်တယ်လို့ဆိုသူသက်ကာယတော့သူရှင်းရှင်းသိသားပဲဆိုပြီးတော့ဆက်မေးတယ်အဲ့ဒါနဲ့ပတ်သက်ဒါဖြင့်ရှင်မရေတဲ့သက်ကာယသမုဒယသက်ကာယဖြစ်ကြောင်းတရားဆိုတာကဘာကိုပြောတာတော့ဓမ္မဒိဏဖြေတယ်ဓမ္မစကြာတဲ့အတိုင်းပဲယာယံတဏပောနုဘဝိကနန္ဒီရာဂသဟကတာတတရဘိနန္ဒိနိတေယထိတံကာမတဏဘဝတဏဝိဘဝတဏဘဝတစ်ခုကိုဖြစ်စေတတ်တယ်ဘဝတစ်ခုကိုထုတ်လုပ်ပြီးတော့နှစ်သက်မှုဆွဲလန်းမှုနဲ့အတူတကွဖြစ်ပြီးဘယ်အာယုံပဲဖြစ်ဖြစ်တွေ့ရာကိုကြိုက်နှစ်သက်တတ်တဲ့တဏှာကိုပဲသက်ကာယသမုဒယဟောဒီသက်ကာယဆိုတဲ့ခန္ဓာ၅ပါးကိုထပ်တလဲလဲဖြစ်နေအောင်လုပ်တဲ့တရားဆိုတာတခြားမဟုတ်ပါဘူးတဲ့တဏှာကိုပြောတာပါတဲ့ဟောအဲ့ဒီတဏှာဟာကာမတဏှာဘဝတဏှာဝိဘဝတဏှာလို့၃မျိုးခွဲထားတာကာမတဏှာဆိုတာကာမဂုဏ်အာယုန်တွေနဲ့ပတ်သက်ပြီးတော့လိုချင်တတ်မဲ့တာဘဝတဏှာဆိုတာကာမဂုဏ်အာယုန်ဒီအပေါ်မှာမှားယွင်းတဲ့အမြင်ကလေးနဲ့ထာဝရမြဲတဲ့အရာလို့ထင်မှတ်ပြီးတော့တွေ့တာဘဝတဏှာဝိဘဝတဏှာဆိုတာအဲ့ဒီကာမဂုဏ်အာယုန်တွေကိုပဲတဘဝတစ်ခါပဲပြီးရင်ပြတ်တာပဲလို့ဆိုတဲ့အတွေးဥစ္စေရဒိဋ္ဌိအတွေးနဲ့တွေ့တာတဏှာနဲ့ဒိဋ္ဌိဟာအဓိကဖြစ်တာဟုတ်ဒါကြောင့်မလို့အဲ့ဒီတဏှာ၃မျိုး
တတ္တဒိဋ္ဌိနဲ့ရှင်တွဲလာတဲ့တဏှာကဘဝတဏှာဥစ္စေတဒိဋ္ဌိနဲ့ရှင်တွဲလာတဲ့တဏှာကဝိဘဝတဏှာအဲ့ဒီဝိဘဝဆိုတာလဲတဏှာပဲတဏှာတစ်မျိုးပဲထာဝရဖြစ်ချင်းနေတာတန်တရားဝတ်ထဲမှာထာဝရဖြစ်ချင်းနေတာဘဝတဏှာအေးဘဝဆိုတာပြီးတာပဲဆိုတာကဝိဘဝတဏှာပေါ့ပြတ်သွားတာကိုသဘောကျတာဝိဘဝတဏှာအဲ့ဒီတဏှာ၃မျိုးဟာသက်ကာယဆိုတဲ့ဥပါဒณะခန္ဓာကိုဖြစ်စေတတ်တဲ့တရားပါလို့ဒီလိုဖြေတော့ဒီအဖြေလည်းမှန်သွားတယ်ကျင့်တတ်တယ်တတ္တိယမေခွန်းတစ်ခုဆက်မေးတယ်သက်ကာယនិရောဓအဲ့ဒီဥပါဒณะခန္ဓာကြီးရဲ့ချုပ်ငြိမ်းသွားတာအစဉ်ထာဝရငြိမ်းသွားတဲ့နေရာကဘာလဲလို့ဆိုတော့အစဉ်ထာဝရချုပ်ငြိမ်းတာဘာလဲလို့ဆိုရင်တဏှာချုပ်ငြိမ်းမှသက်ကာယအချုပ်ငြိမ်းမှဖြစ်တယ်မြတ်စွာဘုရားဓမ္မစကြာမှာဟောတဲ့အတိုင်းယောတတ္တယေဝတဏှာယအတေတဝိရာဂនិရောဓောစာကောပฏิနိဒကောမုတ်တိအနာလယောဒါကအကြောင်းဘက်ကဖြေတာနော်အကြောင်းဘက်ကဖြေတာအကယ်၍အကြောင်းဘက်ကမဖြေဘဲနဲ့ဆိုရင်အကြောင်းမချုပ်ဘဲနဲ့အကျိုးရတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါက်သွားတယ်မြတ်စွာဘုရားကဒီသက်ကာယនិရောဓဆိုတာနိဗ္ဗာန်ကိုပဲပြောတာသို့တော့ထိုနိဗ္ဗာန်ဆိုတာကိုဘာချုပ်မှရတာတုံးဆိုသက်ကာယသမုဒိယလို့ခေါ်တဲ့တဏှာချုပ်ငြိမ်းမှရနိုင်တယ်အကြောင်းဖြတ်မှအကျိုးရမယ်ဟုတ်ကလားဒါကြောင့်မို့သက်ကာယនិရောဓဆိုတဲ့ဒီဥပါဒณะခန္ဓာကြီးလုံးဝချုပ်ငြိမ်းသွားတယ်ဆိုတော့ဥပါဒณะခန္ဓာကြီးကိုထုတ်လုပ်နေတဲ့တဏှာချုပ်ငြိမ်းမှသာလင်သူကချုပ်ငြိမ်းမှာဟုတ်အကြောင်းရှိနေသေးတယ်များဒီအကျိုးကဆက်နေဦးမှာဒါကြောင့်မို့အဲ့ဒီသက်ကာယကိုထုတ်လုပ်နေတဲ့တဏှာရဲ့လုံးဝအပြည့်သက်ချုပ်ငြိမ်းသွားတာကိုသက်ကာယនិရောဓလို့ခေါ်ပါတယ်ဟောဒီအဖြေလည်းပဲလုံးဝမှန်နေတယ်ဟောနောက်ဆက်ပြီးတော့မေးတယ်ဒါဖြင့်အဲ့ဒီလိုလုံးဝချုပ်ငြိမ်းသွားအောင်ဘာကျင့်ရမှာလဲအကျင့်မှာမေးတာဘာကျင့်ရမှာမကျင့်မဲနဲ့တော့ဘာမှရလာမှာမဟုတ်ဘူးအဲ့ဒီတော့ကျင့်ရမယ်ဆိုတာတခြားမဟုတ်ပါဘူးတဲ့မြင့်မြတ်တဲ့အင်္ဂါ၈ပါးနဲ့ပြည့်စုံတဲ့မဲ့ခင်၈ပါးအကျင့်တရားကိုပဲကျင့်ရမှာပါသစ္စာ၄ပါးကိုမေးဖြေတဲ့သဘောပဲဒီမေးဖြေတွေကဘယ်ပုဂ္ဂိုလ်တွေမှရှင်းရှင်းလင်းလင်းဖြေနိုင်တော့ဆိုသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်မှရှင်းရှင်းလင်းလင်းဖြေနိုင်တာဟုတ်ဉာဏ်တဲ့ပုဂ္ဂိုလ်တွေကစာပေရသိထားလို့ရှိရင်စာရဖြေကောင်းဖြေလိမ့်မယ်သောတာပန်ပုဂ္ဂိုလ်ကြတော့သူဉာဏ်နဲ့သိတဲ့အသိရှင်းရှင်းလင်းလင်းမြင်နေတာဒီတိုင်းပဲဆိုတာကိုရှင်းပြီဒီမေကွန်းလေးခုကဝိသကသထေကြီးကဓမ္မဒိဏဟာသောတာပန်များဖြစ်ပြီလားတရားထုတရားမြတ်ရပါလားဆိုတဲ့မမေးပဲနဲ့သိရမယ်မေကွန်းကိုမေးလိုက်တာပဲဒါကောင်းပြီဒီမေကွန်းတွေကိုသူဖြေလိုက်တာခြေနှက်သွားအဖြေကမှန်သွားပြီအေးသောတာပန်အဆင့်ဓမ္မဉာဏ်တော့ရနေပြီပဲစိတ်ထဲမှာအေးချမ်းသွားတယ်ငါဆက်ပြီးတော့မေးတော့ဆိုရင်ခုနကပြောခဲ့တဲ့ဥပါဒါနဲ့ခန္ဓာဆိုတဲ့သူ့အဖြေထဲမှာပါတဲ့စကားလေးကိုကောက်ပြီးတော့မေးတယ်နေပါအောင်ရှင်မာတဲ့ဥပါဒါနဥပါဒံဆိုတာနဲ့ဥပါဒါနဲ့ခန္ဓာဆိုတာတူလားတဲ့တခြားစီလားဥပါဒံကိုပဲဥပါဒနဲ့ခန္ဓာခေါ်တာလားသို့မဟုတ်ဥပါဒံဆိုတာဥပါဒနဲ့ခန္ဓာကတခြားလားတဲ့ဟောဒီမေးခွန်းကိုကောက်မေးလိုက်တော့ဓမ္မဒိဏကမဆိုင်မတော့ပဲဖြေလိုက်တယ်ဥပါဒံကိုဥပါဒနဲ့ခန္ဓာခေါ်တာမဟုတ်ပါဘူးတဲ့အဲ့ဒီဥပါဒံဟာဥပါဒနဲ့ခန္ဓာကတခြားလည်းမဟုတ်ပါဘူးတဲ့အဲ့ဒီဥပါဒနဲ့ခန္ဓာပေါ်မှာဆွဲလန်းနေတဲ့သန္တရာဂကိုသာလဲဥပါဒံလို့ခေါ်တာပါသူဖြေတဲ့အဖြေလေးနော်ဥပါဒံကိုဥပါဒနဲ့ခန္ဓာခေါ်တာမဟုတ်ဘူးဥပါဒနဲ့ခန္ဓာမှဥပါဒံကတခြားလည်းမဟုတ်ဘူးအဲ့ဒီဥပါဒနဲ့ခန္ဓာကိုဆွဲလန်းနေတဲ့သန္တရာဂတဏှာလေးကိုပဲဥပါဒံလို့ခေါ်ပါတယ်လို့ဒီနေရာမှာဒိဋ္ဌိကိုမဖြေဘူးတဏှာတစ်ခုတည်းကိုဖြေတယ်ဆိုတာသတိထားဖို့ပေါ့နော်
အဲ့ဒါလို့ဖြေလိုက်တယ်ဖြေလိုက်တဲ့အခါကျတော့ကြည့်တဏှာနဲ့ပတ်သက်တဲ့အဖြေကြတော့ဒီအဆင့်ကြတော့သူကသောတာပန်အဆင့်နဲ့မကတော့ဘူးပေါ့တဂရဂံအဆင့်မျိုးထိအောင်ရောက်လာတဲ့သဘောရှိတယ်ပေါ့အဲ့ဒီမိကုံမျိုးအကဲခတ်လို့ရသွားတယ်နောက်ထပ်ဆက်ပြီးတော့မေးတယ်မကျေနပ်သေးဘူးသက်ကာယဒိဋ္ဌိဆိုတာနဲ့ပတ်သက်ပြီးတော့မေးတယ်ခေါဏကသက်ကာယဆိုတာခန္ဓာ၅ပါးဥပါဒณะခန္ဓာ၅ပါးကိုခေါ်တယ်သက်ကာယဒိဋ္ဌိဆိုတာအဲ့ဒီသက်ကာယအပေါ်မှာဒိဋ္ဌိဆိုတဲ့မှားယွင်းတဲ့အမြင်ကဘယ်လိုဖြစ်လာတာတော့ဒီမေကုံကိုမေးပြန်မေးတဲ့အခါကျတော့ဓမ္မဒိဋ္ဌာအဖြစ်တယ်အေးသူတော်ကောင်းတွေကိုမစိကရဘူးမစိကရသည့်အတွက်ကြောင့်သူတော်ကောင်းတရားကိုမနာရဘူးမနာရသည့်အတွက်ကြောင့်ဇာဘူးနာဝမရှိဘူးသူတော်ကောင်းတရားနဲ့ပတ်သက်ပြီးတော့လေ့ကျင့်သင်ကြားထားတာမရှိဘူးမရှိသည့်အတွက်ကြောင့်ဟောဒီခန္ဓာ၅ပါးကိုပဲအတ္တလို့ဒီလိုဆွဲလန်းသွားလို့ရှိရင်တက္ကရာဒိဋ္ဌိဖြစ်ပါတယ်အဲ့တော့တက္ကရာဒိဋ္ဌိဆိုတာဘာကြောင့်ဖြစ်တာတုံးလို့ဆိုတာသေချာစဉ်းစားကြည့်နော်သူတော်ကောင်းတရားကိုမနာရတာသူတော်ကောင်းတရားကိုကြားနာခွင့်မရတာရဲ့သူတော်ကောင်းကလေ့ကျင့်သင်ကြားပေးထားတာမရှိတာရဲ့တရားဓမ္မနဲ့အလံဝေးနေတဲ့ပုဂ္ဂိုလ်တွေဟာခန္ဓာ၅ပါးနဲ့ပတ်သက်ပြီးတော့မှားယွင်းတွေးခေါ်မှုတွေရှိလာတတ်တယ်အဲ့ဒါကြောင့်မလို့ခန္ဓာ၅ပါးကိုအတ္တအနေနဲ့မြင်လာတယ်ငါပိုင်တယ်ဆိုတဲ့အရာငါဆိုတဲ့အနေထားနဲ့မြင်လာတယ်သာဝရခိုင်မြဲတဲ့အရာနော်အနှစ်သာရတစ်ခုအနေနဲ့မြင်လာတယ်အဲ့ဒီအနှစ်သာရဆိုတဲ့ဒီအတ္တမှာခန္ဓာ၅ပါးရှိနေတယ်ဆိုတာမြင်လာတယ်အဲ့ဒီအတ္တဟာခန္ဓာထဲမှာရှိနေတယ်လို့မြင်လာတယ်နော်ခန္ဓာဟာအတ္တရဲ့တရားအဖြစ်ဖြစ်မြင်လာတယ်မြင်ပုံမြင်နည်း၄မျိုးသွားတာတက္ကရာဒိဋ္ဌိ20လို့ခေါ်တယ်အဲ့ဒီတက္ကရာဒိဋ္ဌိ20ကိုအသေးစိတ်ဖြေလိုက်တာတက္ကရာဒိဋ္ဌိဆိုတာအဲ့ဒါလို့ရှုမြင်မှဖြစ်လာတာဆိုပါစို့ရူပံအတ္တတောတမနုပတ္တိရုပ်ကြီးကိုအတ္တလို့မြင်ပြီဆိုရင်ဒါတက္ကရာဒိဋ္ဌိဖြစ်တယ်ပေါ့အဲ့ဒါလို့မြင်တာလဲဘာကြောင့်မြင်လဲလို့ဆိုလို့ရှိရင်တရားဓမ္မမနာရလို့ဟောတရားဓမ္မနာရတဲ့ပုဂ္ဂိုလ်ကြတော့အေးခန္ဓာ၅ပါးယုံနာတရားဟာရုပ်ပဲနာမဲ့သူ့တဘာဝအတိုင်းသူရှိနေတယ်အတ္တဆိုတဲ့ခိုင်မာတဲ့အရာမဟုတ်ဘူးလို့ဆိုတာကိုနာကြားထားတဲ့အခါသိတယ်ပေါ့ကျင့်သုံးထားတဲ့အခါမှာလည်းပဲငါလို့ပြောเสียမရှိဘူးဆိုတာသိတယ်အဲ့ဒါလို့မှအသိမရှိဘူးဆိုလို့ရှိရင်ဟောဒီရုပ်ကြီးကိုပဲအတ္တလို့ဒီလိုမြင်လာနိုင်တယ်ပေါ့အဲ့ဒါလို့မြင်ပြီးတော့မှားယွင်းတဲ့အတွေးတွေတွေးလာပြီဆိုလို့ရှိရင်ဒါတက္ကရာဒိဋ္ဌိဖြစ်တယ်ဒီလိုပြောတာနော်ခန္ဓာ၅ပါးနဲ့ဒါတက္ကရာဒိဋ္ဌိဖြစ်ပုံအကျဉ်းလေးပဲပေါ့နောက်ဆက်ပြီးတော့မေးတယ်တက္ကရာဒိဋ္ဌိမဖြစ်ပုံကိုပြောပါအောင်လို့ဆိုတက္ကရာဒိဋ္ဌိမဖြစ်ဘူးဆိုတာတဲ့သူတော်ကောင်းတွေကိုစိကပ်လို့သူတော်ကောင်းတရားနာရတဲ့အခါမှာယုံနာမတပါငါလို့ပြောเสียမရှိဘူးခန္ဓာဟာခန္ဓာမြတာဖြစ်တယ်သဘာဝတရားတက်မြတာဖြစ်တယ်အတ္တဆိုတဲ့သာဝရခိုင်မာတဲ့အရာမဟုတ်ဘူးလို့မြတ်စွာဘုရားဟောတဲ့တရားကိုနာရလို့လက်တွေ့ကျင့်သုံးရတဲ့အခါမှာခုနကပြောသလိုခန္ဓာ၅ပါးကိုအတ္တလို့မရှုတော့ဘူးတဲ့အဲ့ဒီလိုမရှုတော့သည့်အတွက်ကြောင့်တက္ကရာဒိဋ္ဌိမဖြစ်ပါဘူးဒီလိုဟောတယ်အဲ့တော့သူ့အဖြေတွေကအကုန်လုံးမှန်ကန်ပြီးတော့နေတယ်မေးခွန်းနေမေးလိုက်တာနောက်ထပ်နံပါတ်၈မေးခွန်းတစ်ခါဆက်ပြီးတော့မေးပြန်တယ်မဂ္ဂင်၈ပါးဆိုတာဘာလဲခုနစောစောကပြောထားတာနော်ဘုန်းကြီးတို့တွေလည်းသင်ထားသည့်အတွက်ကြောင့်မဂ္ဂင်၈ပါးဆိုတာဘာလဲအလုံးသိနေကြတယ်နော်အဲ့တော့ဓမ္မဒိဋ္ဌာထေရီမကိုမေးတယ်ဒါကအရေးကြီးတဲ့အကျင့်တရားဖြစ်သည့်အတွက်ကြောင့်သူဒီမေးခွန်းမေးတယ်မဂ္ဂင်၈ပါးအကျင့်တရားဆိုတာဘာလဲလို့ဆိုတော့မြည်လိုက်တယ်သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝသမ္မာဝါယာမသမ္မာတတိသမ္မာသမာဓိပေါ့တခုစီမဂ္ဂင်၈ပါးအကျင့်တရားကိုဖြည့်ရှင်းလိုက်ဖြည့်ရှင်းတော့
ဒါတရားချင်းလို့သိထားတဲ့အသည့်တွေနဲ့ဖြေတာနော်သူဘိက္ခုနီဝတ္တတလပဲရှိသေးတယ်တလအတွင်းမှာသူဒါတွေအကုန်လုံးတရားနဲ့ပတ်သက်ပြီးသိသွားတယ်အဲ့ဒါနဲ့နောက်9ခုမြောက်မေခွန်းအနေနဲ့ဆက်ပြီးတော့မေးတယ်အဲ့ဒီမဂ္ဂင်၈ပါးဟာတဲ့အကြောင်းတရားတွေကဖန်တီးထားတဲ့သင်္ခတလားသို့မဟုတ်အကြောင်းတရားတွေကအကြောင်းတရားကင်းပြီးတော့ဖြစ်နေတဲ့အသင်္ခတလားဆိုတဲ့မေခွန်းမေးတယ်ဒါကပို့ပြီးတော့လေးနဲ့သွားတယ်ပေါ့သင်္ခတလားအသင်္ခတလားတာမန်လက်တွေ့ကျင့်သုံးထားတဲ့ပုဂ္ဂိုလ်ကမှမှန်ကန်ဖြေနိုင်တယ်ပေါ့အဲ့တော့ဓမ္မရိဏဖြေလိုက်တယ်မဂ္ဂင်၈ပါးဆိုတာစဉ်းစားကြည့်လေတမ္မာဒိဋ္ဌိဆိုတာလေတမ္မာဒိဋ္ဌိဖြစ်ခြင်းအကြောင်းတရားမရှိဘူးလားသူဖြစ်လာတာမဟုတ်ဘူးလေတမ္မာသင်္ကပ္ပဆိုတာလေသူဆိုင်ရာအကြောင်းတရားရှိတယ်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝတို့မှာလည်းဆိုင်ရာအကြောင်းတရားတွေရှိတယ်တမ္မာဝါယာမတမ္မာတတိတမ္မာသမာဓိတို့မှာလည်းဆိုင်ရာအကြောင်းတရားတွေရှိဆိုင်ရာအကြောင်းတရားတွေကထုတ်လုပ်ထားတဲ့အရာဖြစ်သောကြောင့်သင်္ကတပါလို့သူကဖြေလိုက်တယ်ဒီဖြေဟာလည်းပဲမှန်ကန်ပြီးတော့သွားပြန်တယ်ပေါ့အဲ့ဒါနဲ့ဆက်ပြီးတော့မေးတယ်မဂ္ဂင်၈ပါးဟာတဲ့မဂ္ဂင်၈ပါးနဲ့ခန္ဓာ၃မျိုးကိုဖွဲ့စည်းတာလားသို့မဟုတ်ခန္ဓာ၃မျိုးနဲ့မဂ္ဂင်ကိုဖွဲ့စည်းတာလားဆိုတော့ဓမ္မဒိဋ္ဌအဖြစ်ခန္ဓာ၃မျိုးဆိုတာဒီနေရာသီလအစုသမာဓိအစုပညာအစုသီလခန္ဓာသမာဓိခန္ဓာပညာခန္ဓာဆိုတဲ့အစုမဂ္ဂင်၈ပါးနဲ့အဲ့ဒီအစု၃မျိုးကိုပြောတာလားသို့မဟုတ်အစု၃မျိုးနဲ့မဂ္ဂင်ကိုပြောတာလားလို့ဆိုတော့အစု၃မျိုးနဲ့မဂ္ဂင်ကိုပြောတာပါတဲ့အစု၃မျိုးကဘာတော့ဆိုလို့ရှိရင်သမ္မာဝါစာသမ္မာကမ္မန္တသမ္မာအာဇီဝဆိုတဲ့ဒီ၃ခုကသီလနဲ့ဆိုင်တဲ့အစုတစ်စုသမ္မာဝါယာမသမ္မာတတိသမ္မာသမာဓိဒီ၃ခုကသမာဓိနဲ့ဆိုင်တဲ့အစုသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပဒီနှစ်ခုကပညာနဲ့ဆိုင်တဲ့အစုလို့အဲ့ဒါလို့ရှင်းလင်းခွဲပြီးတော့ဖြေဆိုလိုက်တဲ့အခါကျတော့သိကျေနပ်သွားတယ်ကျေနပ်သွားလို့နောက်ထပ်မေးခွန်းတွေဆက်ပြီးတော့မေးပြန်တယ်ဒါအခြေခံအနေနဲ့သောတာပန်ဖြစ်ပြီဆိုတာကိုတဂရကံအဆင့်လောက်ရောက်သွားပြီဆိုတာသူ့စိတ်ထဲမှာတော်တော်ကျေနပ်သွားလို့သူဆက်ပြီးတော့မေးတယ်တမာဓိဆိုတာဘာလဲတဲ့ဒီမေးခွန်းထပ်မေးတယ်တမာဓိဆိုတာစိတ်ရဲ့တည်ငြိမ်မှုလေးပေါ့စိတ်တတဧကဂတစိတ်ရဲ့အာယုံတစ်ခုတည်းပေါ်မှာထားနိုင်တဲ့စွမ်းရည်တတ္တိရှိတဲ့သဘာဝတရားလို့ဒီလိုဖြေလိုက်ဒါလည်းတမာဓိကိုရရှိထားတဲ့ပုဂ္ဂိုလ်ကတိုက်ရိုက်ဖြေဆိုနိုင်တဲ့အဖြေမျိုးပဲပေါ့နော်နောက်တစ်ခုမေးပြန်တယ်သူကတမာဓိကတော့ဧကဂတစိတ်ရဲ့တည်ငြိမ်မှုအာယုံတစ်ခုတည်းပေါ်မှာထားနိုင်မှုဆိုတာတမာဓိဟုတ်ပြီအဲ့ဒီတမာဓိနိမိတ်တတမာဓိရဲ့အာယုံကဘာလဲလို့ဆိုတော့တမာဓိရဲ့အာယုံဆိုတာတခြားမဟုတ်ပါဘူးတဲ့ကာယစိတ်တဝေဒနာဓမ္မလို့ဆိုတဲ့တတိပဋ္ဌာန်အာယုံ၄မျိုးပါလို့ဓမ္မဒိဋ္ဌဖြေတယ်အဲ့တော့သူတို့ကတော့ဝိသခာကလည်းအနာဂံအဆင့်ဆိုတော့ဒီအဖြေလေးတွေဟာချင်းချင်းဖြေတာနဲ့သူလည်းနားလဲတယ်ပေါ့နော်နောက်တစ်ခုကတမာဓိရဲ့အချမ်းရံတမာဓိအတွက်အရေးပါတဲ့အထောက်အကူပြုတဲ့တရားကဘာလဲလို့ဆိုရင်သမ္ပပ္ပတံတရား၄ပါးပါသမ္ပပ္ပတံတရား၄ပါးဆိုတာသမ္မာဝါယာမကိုပဲပြောတာပဲသမ္မာဝါယာမကိုရှုထောင့်၄မျိုးနဲ့ပြောမယ်ဆိုရင်သမ္မာဝါယာမဟာဆောင်ရွက်မှုရှုထောင့်၄မျိုးရှိတယ်ရှုထောင့်၄မျိုးကဘာလို့ဆိုရင်မဖြစ်သေးတဲ့အကုသိုလ်မဖြစ်အောင်ဖြစ်ပြီးသားအကုသိုလ်ကိုဖယ်ရှားနိုင်အောင်ကြိုးပမ်းအားထုတ်မှုမဖြစ်သေးတဲ့အကုသိုလ်တွေမဖြစ်ရလေအောင်ကြိုးပမ်းအားထုတ်မှုကတစ်ခုဖြစ်ပြီးသားအကုသိုလ်တွေကိုဖယ်ရှားနိုင်အောင်ကြိုးပမ်းအားထုတ်မှုကတစ်ခုနောက်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ကြိုးပမ်းအားထုတ်မှုကတစ်ခုဖြစ်ပြီးသားကုသိုလ်တရားတွေတိုးပွားလာအောင်ကြိုးပမ်းအားထုတ်မှုကတစ်ခုတဲ့အဲ့ဒါကိုသမ္မပဌာနာမှန်ကန်တဲ့လုံးလားလို့ဆိုပြီးအဲ့ဒါဟာတမာတိရဖို့အတွက်အရေးကြီးတဲ့အထောက်အကူတွေဖြစ်ပါတယ်လို့ဒီလိုဖြေတယ်ဒါဖြင့်ရှင်မတမာတိဘာဝနာဆိုတာဘာအရုံးဆိုတမာတိတရားအချိန်ချင်းအာယုံနဲ့ကပ်ပြီးတော့စိတ်ကလေးကိုတမာတိရအောင်လေ့ကျင့်နေတာဟာတမာတိဘာဝနာပဲကဲဘုန်းကြီးတို့တွေလည်းထွက်လေဝင်လေလေးကိုဥပမာမဲ့မှတ်နေတယ်ဆိုလို့ရှိရင်ဒါတမာတိကိုတိုးပွားနေအောင်လုပ်နေတာပဲလေထွက်လေဝင်လေလေးကိုစုပြီးတော့ရှုနေတယ်ဆိုတာဟာစိတ်ကလေးကိုထွက်လေဝင်လေအာယုံလေးတစ်ခုပေါ်မှာပဲ
ခိုင်မြဲနေအောင်ကြိုးပမ်းအားထုတ်ပြီးရှုမှတ်ပွားများနေတာသမာဓိဘာဝနာပေါ့အဲ့ဒါကိုဖြေလိုက်တော့ကျင့်တတ်ပြီးတော့နောက်ထပ်15ခုမြောက်မေးခွန်းတစ်ခုသူဆက်ပြီးတော့မေးတယ်သင်္ခါရဆိုတာဘယ်နှမျိုးရှိသလဲတဲ့သူမေးတာသင်္ခါရဘယ်နှမျိုးရှိတော့ဆိုသင်္ခါရဆိုတာ3မျိုးရှိပါတယ်တဲ့ကာယသင်္ခါရဝစီသင်္ခါရစိတ်ဓာတ်သင်္ခါရ3မျိုးရှိတယ်မှန်သွားပြီ3မျိုးရှိတော့အဲ့ဒီ3မျိုးဟာကာယသင်္ခါရဝစီသင်္ခါရစိတ်ဓာတ်သင်္ခါရ3မျိုးလို့ဖြေလိုက်တယ်ဖြေလိုက်တဲ့အခါသူကဆက်ပြီးတော့မေးတယ်ဒါဖြင့်ကာယသင်္ခါရဆိုတာဘာခေါ်တာတော့ကာယသင်္ခါရဆိုတာထွက်လေဝင်လေအတ္တတပတ္တတာကိုခေါ်တာပါအတ္တတပတ္တတာကာယသင်္ခါရောထွက်လေဝင်လေကိုကာယသင်္ခါရလို့ခေါ်ပါတယ်တဲ့ဘာဖြစ်လို့ခေါ်တာတော့တဲ့သူကဆက်မေးဒါကထွက်လေဝင်လေဆိုတာဘုန်းကြီးတို့ကစဉ်းစားကြည့်ပေါ့ခန္ဓာကိုယ်နဲ့ဆက်ဆက်နေတာမဟုတ်လားထွက်လေဝင်လေဆိုတာနှာခေါင်းရှိရမယ်အဆုပ်ရှိရမယ်ဟုတ်တယ်မဟုတ်လားနှာခေါင်းနဲ့အဆုပ်မရှိလို့ရှိရင်ရပါမလားနှာခေါင်းပေါက်နဲ့အဆုပ်နဲ့ထွက်လေဝင်လေဆိုတာဖြစ်တယ်အဲ့တော့နှာခေါင်းပေါက်တို့အဆုပ်တို့ဆိုတာကာယပဲလေအဲ့ဒီကာယနဲ့ဆက်ဆက်ပြီးတော့ကာယကိုပြုပြင်နေတဲ့သဘာဝတရားဖြစ်သည့်အတွက်ကြောင့်ထွက်လေဝင်လေကိုကာယသင်္ခါရလို့ဒီလိုခေါ်ပါတယ်ဘုန်းကြီးတို့ဂျာမနီသွားတော့ကကာယသင်္ခါရဆိုတာဘာလဲလို့ဂျာမန်တယောက်ကမေးတော့ကာယသင်္ခါရဆိုတာအတ္တတပတ္တတာကိုကာယသင်္ခါရလို့ခေါ်တယ်ဘယ်မှာပါတော့ဆိုအဘိဓမ္မာမှာပါတယ်လို့အဘိဓမ္မာမှာသင်္ခါရယမိုက်ဆိုတာရှိတယ်အဲ့ဒီသင်္ခါရယမိုက်မှာလည်းကာယသင်္ခါရဆိုတာအတ္တတပတ္တတာကာယသင်္ခါရလို့ဟောတာသူတို့အနောက်တိုင်းကဥရောပတချို့လူတွေကအဘိဓမ္မာတဲ့သုတ်တံကိုပို့ပြီးတော့ဦးစားပေးခြင်းတယ်ဒါကြောင့်မို့သုတ်တံထဲမှာရောပါလားလို့ဆိုပါတယ်လို့ဟောဒီသုလဝေဒနာသုံးမှာပါတယ်အဲ့ဒီကြမှာသူမေကွန်ရက်သွားတယ်နော်အဲ့တော့ကာယသင်္ခါရဟာခန္ဓာကိုယ်နဲ့ဆက်ဆက်ပြီးတော့ဖြစ်ပြီးတော့နေသည့်အတွက်ကြောင့်ခန္ဓာကိုယ်ကိုအရှိတည်ထအောင်ဒီထွက်လေဝင်လေလေးကခန္ဓာကိုယ်အရှိတည်ထအောင်လုပ်နေတဲ့သဘောလည်းရှိတယ်ဒါကြောင့်မို့လို့ကာယသင်္ခါရခန္ဓာကိုယ်ကိုပြုပြင်တိဆောက်ပေးနေတဲ့အရာလို့ဆိုတဲ့အဓိပ္ပာယ်နဲ့ထွက်လေဝင်လေကိုခေါ်တာပါတခြားမခေါ်ဘူးလေနော်ဒါဖြင့်ဝစီသင်္ခါရဆိုတာဘာခေါ်တာတော့ဝစီသင်္ခါရဆိုတာဝိတက်နဲ့ဝိစာရစာလို့ပြောရင်အတွေးနဲ့အကြံအတွေးနဲ့အကြံဒီနှမျိုးကိုတွေးတောမှုနဲ့ကြံစီမှုဒီနှမျိုးကိုဝစီသင်္ခါရလို့ခေါ်တယ်ဘာဖြစ်လို့တွေးတောမှုနဲ့ကြံစီမှုဝိတက်နဲ့ဝိစာရကိုဝစီသင်္ခါရလို့ခေါ်တာတော့နဲ့ထပ်မေးတော့သူကဖြေတယ်လူတွေဟာတဲ့စကားပြောတော့မယ်ဆိုလို့ရှိရင်မပြောခင်ကတွေးပြီးကြံစီပြီးမှပြောတာတဲ့သိကြရလားကိုပြောမယ်ဆိုလို့ရှိရင်တွေးပြီးမှပြောတာကြီးပဲဘာပြောမယ်ဆိုတာတွေးတာကြီးပဲကိုယ့်အကိုလည်းစဉ်းစားကြည့်ပေါ့နော်တယောက်ယောက်ကိုပြောမယ်ဆိုရင်တွေးထားတာတွေးပြီးသားကြံစီပြီးသားတွေးကြံထားတာကိုမှပြောတာလေတချို့ကြတော့ပို့ပြီးတော့စကလုံးရွေးချယ်တာတို့ဘာတို့ဓာတ်တွေတောင်လောက်ရသေးတာပဲလေစကလုံးပြောမယ်ဆိုရင်အမှတ်တမဲ့ပြောလိုက်လို့ရှိရင်နှုတ်ကကြမ်းကြမ်းထန်ထန်ထွက်သွားတာမျိုးတွေလည်းရှိတယ်စိတ်အနေထားအတိုင်းဒီဝစီခါရဆိုတဲ့အရာဖြစ်သွားတယ်အဲ့တော့တွေးတောမှုနဲ့ကြံစီမှုဒီနှစ်ခုသည်စကားကိုဖြစ်ပေါ်စေတတ်တာဖြစ်သောကြောင့်သူတို့ကိုဝစီသင်္ခါရလို့ခေါ်တာပါတဲ့ဒါဖြင့်ရှင်မနောစိတ်တသင်္ခါရဆိုတာတော့ဘာတော့ဆိုတင်ညာနဲ့ဝေဒနာကိုစိတ်တသင်္ခါရလို့ခေါ်တယ်တင်ညာဆိုတာအာယုန်တစ်ခုကိုမြင်လိုက်ရင်မှတ်ထားတာဝေဒနာဆိုတာအာယုန်နဲ့တွေ့တဲ့အခါအတွေ့အကြုံတစ်ခုရသွားတာခံစားတာလို့ခေါ်တယ်ဟုတ်ကဲ့လားလူတွေမှာတစ်ခါတွေ့ပြီးရင်မှတ်တဲ့သဘောလေးတွေကရှိတယ်လေအဲ့ဒါကိုစိတ်မချတဲ့အခါကျတော့စာရွက်လေးနဲ့ဘောပင်နဲ့မှတ်တာရှိသေးတယ်ပေါ့မနိုင်တဲ့ဟာကြတော့နိုင်တာကြတော့သူကသူစိတ်ကမှတ်သွားတာနေ့စဉ်နဲ့အမြတ်အမှတ်ဆိုတာရှိတာမှတ်တာရှိလို့နောက်ပြန်တွေ့တဲ့အခါမြင်တာပေါ့ဒူရင်သည်တစ်ခါမြင်ပြီးရင်နောက်တစ်ခါကျဒူရင်သည်ဟောဘာမှတ်တာတော့ပြင်ဘက်ကစူးတွေလည်းမှတ်ချင်မှတ်ထားမယ်အနံ့လည်းမှတ်ချင်မှတ်ထားအဲ့ဒီဒူရင်သူအနံ့ကဒီပြင်အသီးကအဲ့ဒီအနံ့မျိုးလာရင်ဒူရင်သည်လို့ပဲထင်တော့တာပဲမှတ်ထားတာဟုတ်သူကအဲ့ဒါကြောင့်မလို့တင်ညာတို့ဝေဒနာတို့စိတ်တသင်္ခါရ
စိတ်နဲ့ဆက်ဆက်ပြီးတော့ဖြစ်ပေါ်လာတဲ့အရာတွေစိတ်နဲ့ဆက်ဆက်ပြီးတော့ဖြစ်တဲ့အရာတွေဖြစ်သောကြောင့်စိတ်တသင်္ခါရလို့ခေါ်ပါတယ်ဟောဒီမေခွန်းတွေဟာအလုံးဓမ္မနဲ့ပတ်သက်တဲ့မေခွန်းတွေကိုဖြေသွားတယ်သူမေးတယ်မှာနော်ဘာကြောင့်ဆိုတာကိုပါသူတခါတည်းဖြေတယ်နော်ဘာကိုကာယသင်္ခါရခေါ်တယ်လဲဘာကြောင့်ခေါ်တယ်လဲမေခွန်းနှစ်ခုဘာကိုဝစီသင်္ခါရခေါ်တယ်လဲဘာကြောင့်ခေါ်တယ်လဲဘာကိုစိတ်တသင်္ခါရခေါ်တယ်လဲဘာကြောင့်ခေါ်တယ်လဲဆိုတာဒါအသေးစိတ်သူမေးသွားတာအလုံးမေခွန်းပေါင်း20ပုဒ်ဖြစ်သွားပြီနော်သူမေးတာကဲအဲ့ဒါနဲ့ပတ်သက်ပြီးနောက်တိတ်အဆင့်တန်းမြင့်သွားပြီဒီအဆင့်တွေကဘာနဲ့ပတ်သက်လာတော့ဆိုလို့ရှိရင်ခုနကသောတာပန်တဂရဂံနေဖြေနိုင်တဲ့မေခွန်းတွေကိုသူမေးသွားပြီးတော့အခုမေးတဲ့မေခွန်းကြတော့အနာဂံတို့ယဟန္တာတို့ဖြစ်မှဖြေနိုင်တဲ့မေခွန်းသူမေးတော့သူကတော့ယဟန္တာမဖြစ်သေးဘူးသူမေးတဲ့မေခွန်းကအနာဂံအဆင့်မေးမဲ့မေခွန်းပေါ့နော်ဝိသခတကကြီးကလည်းမတန်ပါရတယ်သူကဓမ္မမေခွန်းတွေကိုမြင့်လိုက်တာသူကကြည်သူကဆက်ပြီးတော့ဗာမေးတော့လို့ဆိုတော့22ခုမြောက်မေခွန်းမှာသင်ညာဝေဒိတအခုပြောတဲ့စိတ်တသင်္ခါရဆိုတာသင်ညာနဲ့ဝေဒနာကိုခေါ်တာဟုတ်အဲ့ဒီသင်ညာဝေဒနာတွေလုံးဝချုပ်သွားတဲ့និရောဓသမဘတ်ကိုဘယ်လိုဝင်စားသလဲဝင်စားတယ်ဆိုတာဘယ်လိုလဲမေးတယ်နော်အားလုံးအသိစိတ်တွေအားလုံးချုပ်ငြိမ်းသွားတဲ့သမဘတ်အဲ့ဒီនិရောဓသမဘတ်ဆိုတာအနာဂံလည်းဖြစ်ရမယ်အနာဂံဖြစ်ရင်လည်းဇံရတဲ့ပုဂ္ဂိုလ်ဖြစ်ရမယ်နောက်ယဟန္တာတော်လည်းဖြစ်ရမယ်ဇံရတဲ့ပုဂ္ဂိုလ်တော်လည်းဖြစ်ရမယ်အနာဂံယဟန္တာနှစ်ပါးသာနှစ်မျိုးသာလည်းဝင်စားနိုင်တယ်ထိုအနာဂံယဟန္တာဟာလည်းပဲဇံရတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ဘာဖြစ်လို့လဲဆိုရင်အသိစိတ်တစ်ခုစွမ်းအားတစ်ခုနဲ့ဖိပြီးတော့ချုပ်အောင်လုပ်ထားတယ်ရပ်တန့်ပေးတယ်ဆိုတာလွယ်တာမှမဟုတ်ပဲနဲ့ pause လုပ်တယ်လို့ပြောတာဟုတ်ကဲ့လားကက်ဆက်တွေပါတယ်ဖွင့်တဲ့အခါကျတော့ pause ဆိုတာလေးပါတယ်မဟုတ်လားခဏရပ်ထားတယ်အဲ့ဒီအသိစိတ်ကိုရပ်ထားဖို့ဆိုတာအမှန်တမ်းခဲနေတာလေပြပြဟာရပ်ထားလို့လွယ်ကောင်းလွယ်လိမ့်မယ်အသိစိတ်လေးကအမြဲပြေးနေတာလေ mental process ဆိုတာအဲ့ဒါကိုဘယ်လိုလုပ်ရပ်ဟောဒီရောဓသမဘတ်ဒီဝင်စားပြီးခဏရပ်ထားတာ pause ကိုနှိပ်ထားသလိုပဲသူကရပ်သွားအသိစိတ်တွေရပ်သွားအောင်လုပ်တာနော်ခိတ္တရပ်တယ်အဲ့ဒီရပ်တဲ့နိစ္စနစ်ဟာသမထလည်းကျွမ်းကျင်ရမယ်ဝိပဿနာလည်းကျွမ်းကျင်ရမယ်အဆင့်ကလည်းကာမရာဂတို့ဗျာပါဒတို့ကင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်ကိလေသာတွေကင်းတဲ့ပုဂ္ဂိုလ်ဖြစ်ရမယ်အဲ့ဒါတွေရှိနေသေးလို့ရှိရင်ရပ်လို့မရဘူးတဲ့အဲ့ဒီအဆင့်ရောက်မှဒါကိုရပ်ထားလို့ pause လုပ်လို့ရတယ်လို့ပြောတာနော်အဲ့ဒီမှာသူဝိသကရကကြီးကဓမ္မဒိဏဟာအနာဂံအဆင့်များရောက်ပလားသောတာပန်သဂရဂံဖြစ်တာတော့သိကြပြီသူအနာဂံအဆင့်များရောက်ပလားဆိုအနာဂံနေဖြေနိုင်တဲ့ဖြေရမယ့်မေခွန်းမျိုးသူမေးတာនិရောဓသမဘတ်ဆိုတာဘယ်လိုဝင်စားတာလဲဆိုဓမ္မဒိဏကဒီနေရာမှာသူကဘယ်လိုဝင်စားတယ်ဆိုတာကိုမပြောဘူး။ဘာပြောလိုက်တော့ဆိုရင်ဝင်စားပြီးတဲ့ပုဂ္ဂိုလ်အဆင့်ကိုပြောလိုက်တယ်။ဘယ်လိုပြောတော့ဆိုនិရောဓသမဘတ်ဝင်စားတဲ့ပုဂ္ဂိုလ်ဆိုတာတဲ့ငါនិရောဓသမဘတ်ဝင်စားမယ်ဆိုတဲ့အတွေးလည်းမရှိဘူး။ဝင်စားနေတယ်ဆိုတဲ့အတွေးလည်းမရှိဘူး။ဝင်စားခဲ့တယ်ဆိုတဲ့အတွေးလည်းမရှိဘူးဆိုစိတ်မရှိဘူးလို့ပြောလိုက်တာပဲဒါတော့ဟုတ်ကဲ့និရောဓသမဘတ်ရောက်နေတဲ့ပုဂ္ဂိုလ်တယောက်ဟာငါဝင်စားမယ်ဆိုတာလည်းမရှိဘူးဝင်စားနေတယ်ဆိုတဲ့အတွေးလည်းမရှိဘူးဝင်စားခဲ့တယ်ဆိုတဲ့အတွေးလည်းမရှိဘူးဟောအဲ့ဒီပုဂ္ဂိုလ်အဲ့ဒါဟာនិရောဓသမဘတ်ဝင်စားနေတာပဲလို့ပြောဆိုလိုတာကအသိစိတ်တွေလုံးဝချုပ်သွားပြီလို့ပြောတာပေါ့နော်ကဲထပ်ပြီးတော့မေးတယ်ခုနကသင်္ခါရတွေနဲ့ဆက်ပြီးတော့និရောဓသမဘတ်ဝင်စားလို့ရှိရင်တဲ့ကာယသင်္ခါရဝစီသင်္ခါရစိတ်တသင်္ခါရဒီသုံးမျိုးတွေကဘယ်ဟာအရင်ချုပ်တာတော့တဲ့သူကမေးတယ်ဒါလည်းတရားနာပရိသတ်တွေစဉ်းစားကြည့်ပေါ့တရားထုတ်နေလို့ရှိရင်ကဲဝစီသင်္ခါရဆိုတာစကားပြောနေတာဟုတ်လားစိတ်တသင်္ခါရဆိုတာတွေးနေတာကာယသင်္ခါရဆိုတာအသက်ရှူနေတာဒါအချင်းချုပ်ကလေးဒီလိုမှတ်ကြည့်လိုက်និရောဓသမဘတ်ဝင်စားနေတဲ့ပုဂ္ဂိုလ်ဟာဘယ်သင်္ခါရအရင်ချုပ်မလဲစဉ်းစားကြည့်ပေါ့ဘယ်ဟာအရင်ချုပ်မယ်ထင်စကားပြောတာအရင်မချုပ်ပေဘူးလား
စကားပြောနေမယ်ဆိုရင်သူပဲនិရောဓသမဘာဝင်စားလို့ရမလဲအဲ့ဒါကြောင့်ဝစီသင်္ခါရကအရင်ချုပ်တယ်ပြီးတော့မှကာယသင်္ခါရချုပ်တယ်အသက်ရှူတာချုပ်တယ်ပြီးတဲ့အခါကျတော့မှအသိစိတ်လေးချုပ်တယ်ဟောအဲ့ဒီနံပါတ်စဉ်နဲ့သွားတယ်ဒါအကြမ်းမြင်တွေးကြည့်ပေါ့နော်ဝစီသင်္ခါရကအရင်ချုပ်တယ်နောက်ပြီးတော့ကာယသင်္ခါရဆိုတဲ့အသက်ရှူမှုချုပ်တယ်နောက်ပြီးတော့စိတ်ဓာတ်သင်္ခါရလို့ဆိုတဲ့မှတ်သားမှုနဲ့ခံစားမှုချုပ်သွားတယ်ပေါ့ဒီလိုဆိုလိုတယ်နော်အဲ့ဒီမိကုံးကလည်းဓမ္မဒိဏထေရီမှာဖြေလိုက်တယ်ကဲကောင်းပြီនិရောဓသမဘာကထတယ်ဆိုတာဘယ်လိုလဲထတယ်ဆိုတာဇံကိုရုပ်သိမ်းလိုက်တာရပ်တန့်လိုက်တာပေါ့ခုနကစိတ်ကို pause လုပ်ထားတာကိုပြန်ပြီးတော့ခလုတ်ဖြုတ်လိုက်တာပေါ့အဲ့လိုဖြုတ်လိုက်လို့ရှိရင်ဘယ်လိုဖြုတ်တာလဲလို့မေးတဲ့အခါကျတော့အေးនិရောဓသမဘာကထတဲ့ပုဂ္ဂိုလ်ဟာလည်းပဲတဲ့ငါនិရောဓသမဘာဝင်စားအောင်မယ်ဆိုတာလည်းအတွေးမရှိဘူးဝင်စားနေတယ်ဆိုတဲ့အတွေးလည်းမရှိဘူးဝင်စားခဲ့တယ်ဆိုတဲ့အတွေးလည်းမရှိဘူးတဲ့ဒီသုံးမျိုးပဲပြောတယ်ပြန်ပြီးတော့ဘာဖြစ်လို့လဲဆိုတော့និရောဓသမဘာကထလိုက်တဲ့ပုဂ္ဂိုလ်မှာအနာဂံဆိုလို့ရှိရင်အနာဂါမိဖို့စိတ်ကဝင်လာတာချက်ချင်းဖြစ်တယ်အဲ့ဒီအနာဂါမိဖို့စိတ်ရဲ့အာယုံကနိဗ္ဗာန်သာဖြစ်တယ်တခြားမတွေ့ဘူးဟုတ်ကလားယဟန္တာဆိုလို့ရှိရင်ရတ္တဖို့စိတ်ကလေးပေါ်လာတယ်အဲ့ဒီရတ္တဖို့စိတ်ကလေးဟာနိဗ္ဗာန်ကိုအောင်ပြုတယ်ဒါကြောင့်မို့ခုနအတွေ့တွေရှိနိုင်ပါမလားရှိနိုင်ဘူးအဲ့ဒါကို तू ကလက်တွေ့နဲ့ရှင်းပြီးတော့ပြလိုက်တာကဲနောက်ပြီးတော့မေးတယ်និရောဓသမဘာကထလာတဲ့ပုဂ္ဂိုလ်မှာတဲ့និရောဓသမဘာကိုရုပ်သိမ်းရပ်တန့်လိုက်တဲ့ပုဂ္ဂိုလ်မှာတဲ့ကာယသင်္ခါရဝစီသင်္ခါရစိတ်ဓာတ်သင်္ခါရဘယ်သူစဖြစ်မလဲဘယ်ဟာကစဖြစ်တာတော့သူမေးလိုက်တယ်နော်ဘယ်ဟာစဖြစ်တုံးဆိုတော့စိတ်ချုပ်ထားတဲ့ပုဂ္ဂိုလ်တရားဟာစိတ်ကစဖြစ်မှာပေါ့နော်စိတ်ပြီးပြီဆိုတဲ့အခါအသက်ရှူမှုကာယသင်္ခါရဖြစ်တယ်ပြီးတော့စကားပြောမှုဆိုတဲ့ဝစီသင်္ခါရဖြစ်လာတယ်ပေါ့ဒါនិရောဓသမဘာမှာထတဲ့အခါသင်္ခါရအစဉ်ကတစ်မျိုးအဲ့ဒါလို့ဖြေလိုက်တော့သူ့အဖြေဟာလုံးဝအမှားယွင်းမရှိပြည့်စုံပြီးတော့သွားတယ်ဒါအနာဂံပုဂ္ဂိုလ်တွေဖြေနိုင်တဲ့မိခွန်းတွေပေါ့နော်နောက်နံပါတ်29အနေနဲ့သူဗာမေးတော့ဆိုလို့ရှိရင်និရောဓသမဘာကនិရောဓသမဘာဝင်စားပြီးတော့និရောဓသမဘာကထလာတဲ့ပုဂ္ဂိုလ်ထတယ်ဆိုတဲ့စကားလုံးကိုသုံးတာကအကြည့်အိပ်ပျော်ပြီးအိပ်ရာကထတယ်ဆိုတဲ့သဘောမျိုးပြုံးသုံးထားတာနော်သမဘာဝင်စားပြီးသမဘာကထလာတဲ့ပုဂ္ဂိုလ်မှာတဲ့သူ့စိတ်လေးဟာဘယ်ကိုညွတ်နေတော့ဒါလေးကိုမေးတယ်ခုနတုန်းကစိတ်တွေရပ်တန့်ထားတာကိုအဲ့ဒီရပ်တန့်ထားတဲ့စိတ်ကလေးပြန်ပေါ်လာတဲ့အခါကျတော့ဒီစိတ်ကလေးကဘယ်နေရာမှာသူသွားနေတယ်တော့သူကဘယ်ပေါ်မှာညွတ်နေတော့ဘယ်မှာပျော်မွေ့နေတော့လို့မေးတဲ့အခါကျတော့ဝိဝေကနေနာတဲ့သင်္ခါရတရားတွေကင်းစိတ်မှုပေါ်မှာငြိမ့်သူကညွတ်နေတယ်ဆိုလိုတာကဝိဝေကဆိုတာဥပရိဝိဝေကဆိုလို့ရှိရင်နိဗ္ဗာန်ကိုရည်ညွှန်းတာမျိုးပဲနော်အဲ့တော့သင်္ခါရတရားတွေလုံးဝချုပ်သွားစိတ်တွေလုံးဝချုပ်သွားတဲ့ပုဂ္ဂိုလ်တရားပြန်ပြီးတော့အဲ့ဒီစိတ်တွေချုပ်သွားရကနေပြန်ပေါ်လာတဲ့အခါကျတော့သူ့စိတ်လေးဟာအဲ့ဒီချုပ်ငြိမ်းသွားတဲ့အနေအထားပေါ်မှာညွတ်နေမှာပေါ့အိယာကထတဲ့အခါကျတော့ဘာတွေဖြစ်ပြန်အိတ်ချင်စိတ်ကလေးတွေဖြစ်နေတယ်ထမကြနော်အဲ့ဒါလို့ဝိဝေကနေနဝိဝေကပောနဝိဝေကပပ္ပရကင်းစိတ်မှုဆိုတဲ့ဝိဝေကသဘာဝတရားပေါ်မှာစိတ်ဟာညွတ်နေပါတယ်ဒီလိုဖြေတယ်ဒါက29နံပါတ်မေခွန်းရဲ့အဖြေ28ကျတော့ဘာဖြေလဲဆို तू ကအနာဂံဆိုတော့ तू ဒီအဆင့်နဲ့ပဲ तू ကုန်ပြီဒါပေမဲ့ तू ကရှေ့ဆက်ပြီးတော့မေးသေးတယ် तू နော် तू ကျင့်တတ်နေပြီမေခွန်းတွေရဲ့အဖြေကိုကျင့်တတ်နေပြီတကယ်ဓမ္မဒိဏဟာအနာဂံတော့ဖြစ်နေလောက်ပြီဆိုတာ तू ဆုံးဖြတ်ချက်ချတော့အဲ့ဒီမှာ तू ဘာတွေဆက်မေးတော့ဆိုဝေဒနာဘယ်နှမျိုးရှိတော့လဲအဲ့ဒါမေးတယ်ဝေဒနာဘယ်နှမျိုးရှိတော့လို့ဆိုဝေဒနာ3မျိုးရှိတယ်တဲ့ဘာဝေဒနာတွေတော့ဆိုဒုက္ခဝေဒနာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာကိုယ်ရောစိတ်ရောချမ်းသာမှုအစဉ်ပြေမှုဒုက္ခဝေဒနာဆိုတာကိုယ်ရောစိတ်ရောမချမ်းသာမှုအစဉ်မပြေမှု
အဒုက္ခမဒုက္ခဝေဒနာဆိုတာအစဉ်ပြေတာလည်းမဟုတ်ဘူးအစဉ်မပြေတာလည်းမဟုတ်ဘူးဆင်းရဲတာလည်းမဟုတ်ဘူးချမ်းသာတာလည်းမဟုတ်ဘူးဆိုတဲ့ဝေဒနာအဲ့ဒီဝေဒနာ၃မျိုးတဲ့နော်အဲ့ဒီလိုပြောပြီးတော့ဒုက္ခဝေဒနာဆိုတာဘာလဲတဲ့ဒုက္ခဝေဒနာဆိုတာတဲ့ခန္ဓာကိုယ်မှာရုပ်ခန္ဓာမှာအစဉ်ပြေတာရဲ့စိတ်ထဲမှာအစဉ်ပြေနေတာရဲ့ဒါကိုဒုက္ခဝေဒနာလို့ခေါ်တယ်ဟုတ်ကလားနေရထိုင်ရခန္ဓာကိုယ်မှာရုပ်ခန္ဓာကိုယ်ကြီးမှာအစဉ်ပြေနေတယ်စိတ်ထဲမှာအစဉ်ပြေနေတယ်ဒါကိုဒုက္ခဝေဒနာခေါ်တာပဲဒုက္ခဝေဒနာဆိုတာဘာလို့ရုပ်မှာနန္တရားခန္ဓာကိုယ်ပေါ်မှာစိတ်ထဲမှာအစဉ်မပြေဖြစ်နေတာတင်းကျပ်နေတာခံစားနေရတာဒုက္ခဝေဒနာအဒုက္ခမဒုက္ခဝေဒနာဆိုတာအဲ့လိုခန္ဓာကိုယ်ပေါ်မှာရောစိတ်မှာရောကာယစိတ်ဓာတ်ပေါ်မှာအစဉ်ပြေတာလည်းမဟုတ်ဘူးအစဉ်မပြေတာလည်းမဟုတ်ဘူးလို့တခုစီရှင်းလင်းပြီးတော့ဖြေလိုက်တော့သူကျေနပ်သွားတယ်အဲ့ဒီအဖြေကိုလည်းအဲ့ဒီမှာဒုက္ခဝေဒနာထပ်ပြီးတော့မေးတယ်ဒုက္ခဝေဒနာဟာဘယ်အခါမှာဒုက္ခဖြစ်ပြီးဘယ်အခါမှာဒုက္ခဖြစ်တုံးတဲ့ဒီနော်ဒုက္ခဝေဒနာပါလို့ဆိုမှဘယ်အခါမှာဒုက္ခဖြစ်ပြီးဘယ်အခါမှာဒုက္ခဖြစ်တုံးဆိုတဲ့မေးခွန်းမေးထားတာနော်အဲ့ဒီမှာဒုက္ခဝေဒနာဆိုတာတဲ့ထိတိဒုက္ခသူရှိနေတဲ့အချိန်မှာချမ်းသာတယ်တဲ့ဝိပရိနာမဒုက္ခသူပျောက်သွားပြီပြောင်းလဲသွားပြီဆိုဆင်းရဲတယ်ဟုတ်တာပေါ့နော်လူတယောက်ပြောနေတဲ့အချိန်လေးပဲချမ်းသာတယ်လို့ပြောတာလေအဲ့ဒီပြောရှင်မှုလေးပျက်စီးသွားတယ်ပျောက်သွားရင်ချမ်းသာပါအောင်မလားမချမ်းသာဘူးအဲ့ဒါကြောင့်မလို့ဒုက္ခဝေဒနာဆိုတာထိတိဒုက္ခရှိနေတုန်းချမ်းသာတယ်ပျောက်သွားလို့ရှိရင်ဆင်းရဲတယ်ဒုက္ခဖြစ်သွားတယ်ပေါ့ဒါဖြင့်ဒုက္ခဝေဒနာကရောချမ်းသာတယ်ဆိုတာဘာလဲဆင်းရဲတယ်ဆိုတာလည်းပါတယ်ဒုက္ခဝေဒနာမှာလည်းပဲချမ်းသာတာရှိသေးတယ်ဘယ်လိုရှိတာတော့ဆိုဒုက္ခဝေဒနာသည်ရှိနေတုန်းတော့ဒုက္ခဝေဒနာပျောက်သွားပြီဆိုရင်ချမ်းသာမရဘူးလားဆိုပါစို့သွားကြိုက်တယ်ဆိုကြိုက်နေတဲ့အချိန်မှာဒုက္ခပဲဆေးလေးစားလိုက်လို့အဲ့ဒီကြိုက်နေတာလေးပျောက်သွားရင်ဒုက္ခဖြစ်သွားတာအဲ့ဒီသဘောကိုပြောတာနော်နောက်ဥပိ္ပခဝေဒနာရောတဲ့ဘယ်လိုလဲလို့ဥပိ္ပခဝေဒနာကြတော့သိလို့ရှိရင်ချမ်းသာတယ်တဲ့မသိလို့ရှိရင်ဆင်းရဲတယ်ဒီအဖြစ်မျိုးပြောတာညာနာဒုက္ခအညာနာဒုက္ခဥပိ္ပခဝေဒနာဆိုတာလူကသိခဲတယ်သိနိုင်ခဲတယ်အနုမာနညာနဲ့သာသိရတာချမ်းသာတာနဲ့ဆင်းရဲတာနှမျိုးသာသိတယ်ထိုချမ်းသာတာလည်းမဟုတ်ဆင်းရဲတာလည်းမဟုတ်ဘူးဈာခံစားမှုဆိုတာတတိမထားရင်လုံးဝသိနိုင်တဲ့အစွမ်းမရှိဘူးဒါကြောင့်မို့သိရင်ချမ်းသာတယ်မသိလို့ရှိရင်မချမ်းသာဘူးလို့ဒီလိုဖြေလိုက်တယ်နော်သိမှချမ်းသာတယ်ကဲအဲ့ဒီမှာဆက်ပြီးတော့သူမေးတယ်ဒုက္ခဝေဒနာမှာဘာအနုတ္တယကိန်းတယ်လေတဲ့နောက်တစ်ခုမေးကုန်ဘာအနုတ္တယကိန်းမလဲဒုက္ခဝေဒနာဆိုတာဘုန်းကြီးတို့တွေကိုယ့်ကိုစဉ်းစားကြည့်ပျော်ရွှင်စရာကျေနပ်စရာပေါ်လာတာနဲ့တပြိုင်နက်အဲ့ဒီပျော်ရွှင်မှုကျေနပ်ဖို့ပေါ်မှာတွေ့တာမှုလေးမရှိဘူးလားရှိတယ်တွေ့တာအဲ့တော့တွေ့တာတဲ့စိတ်ကလေးကဒါမျိုးလေးရရင်ဒီစိတ်ကလေးပြန်ပေါ်တယ်ပေါ့ဟုတ်ကဲ့လားအဲ့ဒါကြောင့်မို့လို့ဘာကိန်းတာတော့ဆိုရာဂနုတ္တယကိန်းတယ်အတွေ့အတာလေးကိန်းသွားတယ်ပေါ့မျက်စိကမြင်လို့နှစ်သက်စရာလေးတွေ့တယ်ချမ်းသာတယ်အဲ့ဒီချမ်းသာမှုလေးကိုနောက်ထပ်လိုချင်တယ်တွေ့တာမှုဆိုတဲ့ရာဂနုတ္တယလေးကိန်းသွားတယ်ဒုက္ခဝေဒနာကြတော့မုန်းတိတယ်မို့လားတချို့ကယောဂဝေဒနာဖြစ်ရင်ကိုယ့်ကိုယ်တောင်ပြန်ထူးကြရိုက်ကြလုပ်သေးတယ်လေအ ਨੇ ဆုံးတော့သိလိုက်ပါတော့ဟဲ့ပြောတဲ့လူကရှိသေးတယ်ဟုတ်ကဲ့လားအဲ့ဒီတော့သူ့စိတ်ထဲမှာဘာဖြစ်နေတော့ဒုက္ခဝေဒနာကြုံတဲ့အခါမှာဘာဖြစ်နေတော့ဆိုရင်ဒေါသတွေဖြစ်မနေဘူးလားဒါကြောင့်မို့ဒုက္ခဝေဒနာပေါ်မှာပဋိက္ခဏုတ္တယကိန်းနေတဲ့ဒေါသကိန်းနေပေါ့နောက်ဓာမျိုးဖြစ်ရင်ဒေါသထွက်မှာပဲနောက်ဓာမျိုးဖြစ်ရင်ဒေါသထွက်မှာပဲသူကနော်အနုတ္တယဆိုတာကအကြောင်းဆုံးလာလို့ရှိရင်ဖြစ်လာမဲ့အနေအထားတစ်ခုကိုပြောတာအနုရူပံကာရဏံလဘိတောဥပ္ပစ္စတိနော်သင်လျော်တဲ့အကြောင်းဆုံးပြီးသွားလို့ပေါ်လာတဲ့သဘောကိုပြောတာအဒုက္ခမဒုက္ခဝေဒနာပေါ်မှာတော့
ဘာအနုတ္တယကိန်းတုံးဆိုတော့အဝိဇ္ဇာအနုတ္တယကိန်းနဲ့ဘာလို့ဆိုသိမှမသိလိုက်တာဟုတ်မသိလိုက်တာလည်းပဲအဝိဇ္ဇာအနုတ္တယပဲဒါကြောင့်မို့လို့ကမ္မထမ်းရှုမှတ်တဲ့အခါမှာမရှုမှတ်နိုင်လို့လွတ်သွားပြီဆိုလို့ရှိရင်အဝိဇ္ဇာနုတ္တယတွေကိန်းတယ်လို့ပြောတာဒါလည်းစသိနေရမယ်မသိလိုက်ဖ ೇನೆ ဒီတိုင်းလွတ်လိုက်ပြီဆိုလို့ရှိရင်အဲ့ဒီပုံမှာအဝိဇ္ဇာဖြစ်သွားတယ်ပေါ့ဒါမို့အဒုက္ခမဒုက္ခဝေဒနာမှာအဝိဇ္ဇာနုတ္တယကိန်းတယ်လို့ဒီလိုဖြေတယ်ဒါဖြင့်ဒုက္ခဝေဒနာနဲ့ပတ်သက်ပြီးတော့ဘာအနုတ္တယကိုပယ်ဖို့လိုတော့ဆိုရင်ဒုက္ခဝေဒနာနဲ့ပတ်သက်လာလို့ရှိရင်တွေ့တာမှုဆိုတဲ့ရာဂအနုတ္တယပယ်ဖို့လိုတယ်အဲ့ဒါမပယ်နိုင်လို့ရှိရင်ဘုန်းကြီးတို့တွေဟာဟောဒီဒုက္ခလာတိုင်းရာဂဖြစ်နေမှာပဲဒုက္ခဝေဒနာမှာပဋိက္ခဏုတ္တယကိုပယ်ရမယ်ဒေါသအဒုက္ခမဒုက္ခဝေဒနာမှာအဝိဇ္ဇာနုတ္တယကိုပယ်ရမယ်မပယ်နိုင်လို့ရှိရင်ဒါတွေထပ်ဆင့်ပြီးတော့လာနေမှာပဲလို့ဒီလိုဆိုလိုတယ်အဲ့ဒါတွေကိုမေးခွန်းတွေကိုမေးလိုက်တာအဲ့လိုဖြေတယ်အဲ့တော့နောက်တစ်ခုထပ်ပြီးတော့မေးတယ်ဒုက္ခတိုင်းမှာရာဂနုတ္တယပယ်ဖို့လိုသလားတဲ့ဒုက္ခဆိုတာကအမတန်မှကျယ်ပြန့်နေနော်ရာဂဖြစ်တဲ့ဒုက္ခရှိတယ်လို့ရာဂမဖြစ်တဲ့ဒုက္ခရှိသေးတယ်ကာမဂုဏ်အာယုန်တွေကိုအကြောင်းပြုပြီးစိတ်ထဲမှာจิตနှက်နေတာကြတော့ရာဂမဖြစ်ပေဘူးလားဖြစ်တယ်အဲ့ဒါလို့မဟုတ်ဘဲနဲ့ဇန်ချမ်းသာတစ်ခုကိုရပြီးတော့တမာတိစွမ်းအားနဲ့ထိုပေါ်မှာစိတ်จิตနှက်နေတာကြတော့ခုနရာဂမဖြစ်ဘူးသူကနော်အဲ့ဒါလို့ဆိုတယ်အဲ့တော့ဒုက္ခမှာရာဂနုတ္တယပယ်တယ်ဆိုတော့ဒုက္ခတိုင်းမှာပယ်ရမှာလားဆိုတော့မဟုတ်ဘူးတခါဒုက္ခဝေဒနာတိုင်းမှာပဋိက္ခနုတ္တယပယ်ရမှာလားဆိုဒုက္ခဖြစ်တိုင်းပဋိက္ခနုတ္တယဖြစ်တာမဟုတ်ဘူးပေါ့အဲ့ဒါကြတော့ဒုက္ခတိုင်းမှာလည်းပဋိက္ခနုတ္တယပယ်ရမှာမဟုတ်ဘူးအဒုက္ခမဒုက္ခဝေဒနာတိုင်းမှာလည်းပဲအဝိဇ္ဇာနုတ္တယကိုပယ်ရမှာမဟုတ်ဘူးသူ့နေရာနဲ့သူပေါ့အဆင့်ဆင့်ရှိတယ်လို့ဒီလိုဖြေတယ်ကဲနောက်မေးတယ်ဒုက္ခရဲ့ဆန့်ကျင်ဘက်ကဘာလဲတဲ့သူမေးတယ်ဒီမေးခွန်းတော့ဖြေနိုင်လောက်ပါတယ်เนาะတရားနာတယ်ဒုက္ခရဲ့ဆန့်ကျင်ဘက်ကဒုက္ခပေါ့ဟုတ်ကဲ့ဒုက္ခရဲ့ဆန့်ကျင်ဘက်ကဒုက္ခနောက်ဒုက္ခရဲ့ဆန့်ကျင်ဘက်ကဘာလဲလို့မေးတယ်ဒုက္ခပဲပေါ့နောက်အဒုက္ခမဒုက္ခရဲ့ဆန့်ကျင်ဘက်ဆိုတာသူ့ကြောင့်ပေါ်လာတဲ့သဘောတရားကိုပြောတာအဒုက္ခမဒုက္ခရဲ့ဆန့်ကျင်ဘက်ကအဝိဇ္ဇာတဲ့အဲ့လိုဖြေတယ်သူကအဝိဇ္ဇာဖြစ်ပေါ်တတ်လို့ပြောတာเนาะအဲ့တော့ तू မေးတဲ့မေးခွန်းတွေဟာကြည့်မေးလာလိုက်တာအဲ့ဒီအဆင့်ရောက်တော့နောက်နံပါတ်48အနေနဲ့ तू မေးတယ်အဝိဇ္ဇာလို့ဖြေလိုက်တော့ तू အဲ့ဒါကိုကောက်ပြီးတော့မေးတယ်အဝိဇ္ဇာရဲ့ဆန့်ကျင်ဘက်ကဘာတော့တဲ့ဆိုတော့ဝိဇ္ဇာပေါ့အဝိဇ္ဇာဆိုတာမောဟရဲ့ဆန့်ကျင်ဘက်ကအသိဉာဏ်ပဲဆန့်ကျင်ဖယ်ရှားနိုင်တဲ့သဘာဝတရားသည်ဝိဇ္ဇာဖြစ်တယ်လို့တခါဝိဇ္ဇာလို့ဆိုလိုက်တာနဲ့သူကြည့်ရတာတော့ဘုန်းကြီးဒီတခါကြီးမေးစရာကုန်းနေပြီနဲ့တူတယ်ကုန်းနေတော့သူကအစွန်းထွက်တာလေးတွေကိုင်ပြီးရှောက်မေးနေတာနော်သူကခုနအခက်ခဲတဲ့និရောဓသမဘတ်နဲ့ပတ်သက်တဲ့မေးခွန်းတွေသူမေးပြီးပြီမေးသွားတဲ့အခါမှာနောက်ပိုင်းမှာသူအစွန်းထွက်တာလေးတွေလိုက်ပြီးတော့မေးတာအခုလဲအဝိဇ္ဇာလို့ပြောလိုက်တာနဲ့သူအဝိဇ္ဇာရဲ့ဆန့်ကျင်ဘက်ကဘာတော့ဆိုဝိဇ္ဇာတခါဝိဇ္ဇာလို့ဖြေလိုက်တဲ့အခါကျဝိဇ္ဇာရဲ့ဆန့်ကျင်ဘက်ကဘာတော့တခါလာဝိဇ္ဇာနဲ့ရှင်ဘက်ရှင်တွဲပြီးတော့လာတဲ့အရာဘာလဲလို့မေးတဲ့အခါကျတော့ဓမ္မဒိဋ္ဌာထေရီမကဖြေတယ်ဝိဇ္ဇာနဲ့ရှင်တွဲလာတဲ့အရာကတော့ဝိမု ക്തി လို့ခေါ်တယ်ဝိဇ္ဇာဆိုတာမဲ့ညာကိုပြောတာဝိမု ക്തി ဆိုတာလွတ်မြောက်မှုဖို့ကိုပြောတာအဲ့ဒီသဘောကိုဖြုတ်တယ်ဒါဖြင့်ဝိမု ക്തി နဲ့ရှင်တွဲလာတာကြတော့ဘာတော့လို့မေးတဲ့အခါကျဝိမု ക്തി နဲ့ရှင်တွဲလာတာကြတော့နိဗ္ဗာန်ပဲပေါ့ဖို့နဲ့ရှင်တွဲလာတာနိဗ္ဗာန်ပဲအဲ့ဒီထိအောင်မေးခွန်းပေါင်း90ပြည့်သွားပြီသူမေးတာနောက်ဆုံးသူတခုမေးခွန်းတခုထပ်မေးလိုက်တယ်နိဗ္ဗာန်နဲ့နိဗ္ဗာန်ရဲ့ဒီရှင်ဘက်ကဘာတော့လို့မေးတာ52နှစ်တခုမြောက်မေးခွန်းကြတော့နိဗ္ဗာန်ရဲ့ရှင်ဘက်ပฏิဘာဂဆိုတဲ့အသုံးနဲ့မေးတယ်နိဗ္ဗာန်ရဲ့ရှင်ဘက်သဘာဝတရားဘာလဲလို့ဆိုတော့နိဗ္ဗာန်မှာနိဗ္ဗာန်အထက်ရှိနိုင်မှာအောင်မလားအဲ့ဒီမှာဘိက္ခုနီမကပြောတယ်
တကားကြီးတဲ့မေကွန်းကိုအဆုံးကိုမတတ်နိုင်ဘူးတဲ့လွန်သွားပြီတဲ့မေးတာတွေကတဲ့အဲ့ဒီချိန်မှာသူ့ကိုသတိပေးတယ်နော်တကားကြီးကပြဿနာကိုအဆုံးမတတ်နိုင်ဘူးတဲ့တကားကြီးမေးတဲ့မေကွန်းကမေးဖို့ရနဲ့လွန်သွားပြီတဲ့ဘာဖြစ်လို့တော့ဆိုတော့မြတ်စွာဘုရားရဲ့သာသနာတော်မှာအဆုံးသတ်ဟာနိဗ္ဗာန်ပဲနိဗ္ဗာန်အထက်မေးစရာမရှိတော့ဘူးဆိုပြီးတော့ဓမ္မဒိဏဘာပြောတော့ဆိုရင်မကျေနပ်လို့ရှိရင်မြတ်စွာဘုရားသွားမေးတဲ့ဒီမေးခွန်းတွေကိုဘုရားမေးဘုရားဖြေတဲ့အတိုင်းမှတ်ပါတဲ့နော်မေးကျင်တဲ့ဘာဆိုရင်ဒီမေးခွန်းတွေအကုန်လုံးမြတ်စွာဘုရားကိုသွားမေးပါအောင်တဲ့မေးလို့မြတ်စွာဘုရားဖြေတဲ့အတိုင်းမှတ်ပါတဲ့သူဖြေတာတယ်မှားမယ်ထင်လို့ရှိရင်အဲ့ဒီမှာသွားမေးပါအောင်ပြောတခါကြီးကသဘောတွေကြာပြီးတော့ဓမ္မဒိဏထေရီမရဲ့ဒီဓမ္မဉာဏ်ဓမ္မအရေးချင်းတွေကိုသူအကဲခတ်လို့ရသွားပြီပေါ့ရသွားသည့်အတွက်ကြောင့်ခြေနဲ့အာရတာရုခေါ်ပြီးတော့အဲ့ဒီနေရာကနေသူထပြန်သွားတယ်ပြန်သွားပြီးတော့မြတ်စွာဘုရားရှိသွားမြတ်စွာဘုရားရှိမောက်ရောက်တဲ့အခါကျတော့ဓမ္မဒိဏထေရီမနဲ့တွေ့ခဲ့တဲ့အကြောင်းဓမ္မဒိဏထေရီမကိုသူတို့မေးခွန်းတွေမေးလို့ဖြေတဲ့အကြောင်းတွေကိုဘုရားကိုအကုန်ပြန်လျှောက်တဲ့အခါကျတော့မြတ်စွာဘုရားကဘာပြောတော့ဆိုအေးဓမ္မဒိဏသိဉာဏ်ကောင်းတာပဲသိပညာရှိတာပဲငါမေးလေဒီမေးခွန်းတွေဒီတိုင်းပဲဖြေမှာပဲအဲ့တော့သူဖြေတဲ့အတိုင်းသာမှတ်ပြီတော့လို့မြတ်စွာဘုရားကအဆုံးဖြတ်ပေးလိုက်တာဟုတ်ကဲ့အဲ့ဒီသုတ်တန်ကိုဘုန်းကြီးတို့တရားချစ်ခင်သူတော်စင်ပြိဿတ်တို့ဖတ်ချင်တဲ့ပါဆိုလို့ရှိရင်နော်မေဇိမပဏ္ဏတပါဠိတော်မှာသုလဝေဒန္တသုတ်ဆိုတာရှိတယ်မေဇိမနိကေမှာသုလဝေဒန္တသုတ်ဆိုတာရှိတယ်အဲ့ဒီသုလဝေဒန္တသုတ်ကိုဖတ်ကြည့်မယ်ဆိုလို့ရှိရင်အခုမေခွန်းနဲ့အဖြေတွေတွေ့ပါလိမ့်မယ်အားလုံး50နဲ့တစ်မျိုးနောက်ဆုံးမေခွန်းကိုတော့လွန်သွားပြီဆိုပြီးတော့အဖြေမပေးတော့နော်အေးဒါကြောင့်မို့လို့ဓမ္မဒိဏထေရီမရဲ့ဓမ္မအဖြေတွေဆိုတာဟာသုလဝေဒန္တသုတ်မှာမှတ်တမ်းတင်ထားတာဖြစ်သည့်အတွက်ကြောင့်အရိယာသူတော်စင်တို့ရဲ့အမြင်ဟာဓမ္မနဲ့ပတ်သက်တဲ့အမြင်တွေဟာသောတာပန်ပုဂ္ဂိုလ်ရဲ့အဆင့်သဂရဂံပုဂ္ဂိုလ်အဆင့်အနာဂံပုဂ္ဂိုလ်အဆင့်ဒီအမြင်တွေဟာအမတန်မှထူးခြားတဲ့အမြင်တွေရှိတဲ့အကြောင်းဒီအကြောင်းတွေကိုဓမ္မဆွေးနွေးမေးမြန်းခြင်းဖြင့်ပုဂ္ဂိုလ်တယောက်ရဲ့အရေးချင်းကိုသိနိုင်တယ်တာကိစ္ဆာယပညာဝေရိတပါဆွေးနွေးလေ့လာခြင်းဖြင့်သာလေပုဂ္ဂိုလ်တယောက်ရဲ့ပညာအရေးချင်းကိုသိနိုင်တယ်ဆိုတဲ့အတိုင်းဝိသခာဆိုတဲ့ဥပဒကကြီးကဓမ္မဒိဏဆိုတဲ့ဘိက္ခုနီရဲ့ပညာအရေးချင်းတွေကိုသိဖို့ရာအတွက်ရရှိထားတဲ့တရားဓမ္မအနေအထားတွေကိုသိရှိဖို့အတွက်ဓမ္မမေခွန်းပေါင်း52ပုဒ်50နဲ့မေခွန်းတစ်ပုဒ်မေခွန်း50ပုဒ်မေးတာအဲ့ဒီမေခွန်းတွေကိုမဆိုင်မတွက်ဓမ္မဒိဏထေရီမကဖြေဆိုခဲ့တယ်ဒီလိုဖြေဆိုနိုင်တာဟာဘဝမှာပါရမီတွေကိုဖြည့်ကျင့်ပြီးတော့တရားဓမ္မတွေကိုလေ့လာလိုက်စားပြီးကျင့်ကြံကြိုးကိုအထောက်ခြင်းကြောင့်ဖြစ်တယ်ဒါကြောင့်မို့ဘုန်းကြီးတို့တွေလည်းတရားဓမ္မကိုနာယူသင်ကြားပြီးတော့လေ့လာကြမယ်ကျင့်သုံးကြမယ်လိုက်နာကြမယ်ဆိုလို့ရှိရင်ဒီလိုဉာဏ်ရည်ဉာဏ်သွေးတွေရပြီးတော့နောက်ဆုံးဓမ္မဒိဏထေရီမတို့မျက်မှောက်ပြုသွားတဲ့နိဗ္ဗာန်ချမ်းသာကိုကိုယ်စီကိုယ်ငှမျက်မှောက်ပြုကြရမှာဖြစ်တယ်လို့ယုံကြည်ပြီးတရားဓမ္မကိုကျင့်ကြံကြိုးကိုအထောက်နိုင်ကြပါစေကုန်သတည်း